င်္ဂလာပါ L'Oreal Paris ကနေပြီးတော့ပြုလုပ်ပေးနေတဲ့ Journey to Youthful Skin ဆိုတဲ့ Zero Nu Pure Chain ရဲ့ခရီးစဉ်အစီအစဉ်လေးကနေပြီးတော့အားလုံးကျေးဇူးလိုက်ပါတယ်ကျွန်မရ Teresa Khan ဖြစ်ပါတယ်ရှင်အဲ့တော့ဒီ Journey to Youthful Skin ဆိုတာဒါပရိသတ်ကြီးနဲ့ရင်းနှီးပြီးသားအစီအစဉ်လေးတစ်ခုဖြစ်မယ်လို့ထင်ပါတယ်ဒီနေ့အခုလက်ရှိမှာ Teresa နဲ့အတူတူရှိနေတဲ့ Teresa တို့ L'Oreal Paris ဘက်ကတော့ L'Oreal Paris ရဲ့ Marketing Manager ဖြစ်တဲ့ Dr. Michelle Wei ဖြစ်ပါတယ်ရှင်မိုင်မင်္ဂလာပါမင်္ဂလာပါ Teresa ရေဟုတ်ကဲ့ပါမပရိသတ်ကြီးနှုတ်ဆက်ပေးပါအောင်ရှင်အားလုံးပဲမင်္ဂလာပါဒီနေ့Michelle တို့စပြီးတော့လုပ်ခဲ့တာ Journey to Youthful Skin လို့ခေါ်တဲ့နုပြိုကြည်လင်ခြင်းခီးစဉ်ကိုခေါ်ဆောင်တော့တာ6ပတ်မြောက်ရှိပြီပေါ့နော်အားလုံးပဲဂျင်းနဲ့နှစ်သက်ကြမယ်လို့ထင်ပါတယ်ပြီးတော့ဒီနေ့မှလည်းတကယ်ကိုစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာလေးတွေကိုယ့်ရဲ့အသားရည်ကိုဘယ်လိုထိန်းသိမ်းရမလဲပြီးွားရင် Michelle တို့အထူးအဲ့တဲ့တော်ရည်လည်းဖိတ်ထားတယ်ဖိတ်ထားတယ်ဒီနေ့မှဟုတ်ပါရဲ့ရှင်အဲ့တော့အရှိအပိုင်းနေမှာဆိုလို့ရှင်လည်းဒါတော်တော်များများကလည်းဘဟုတုတ္တရအများကြီးရထားတယ်ဘာဖြစ်လို့လဲဆိုတော့ Teresa တို့ main ကလေးပဲဖြစ်ဖြစ်ယောက်ျားလေးပဲဖြစ်ဖြစ်လူတိုင်းကလေပုံနုပုံပြူချင်ကြတဲ့လူတွေပဲဟုတ်တယ်နော်ပို့ပြီးတော့မျက်နာကိုပို့ပြီးတော့အသက်ရွယ်ကြီးရတယ်ဘာမှပုံမလို့ချင်တာအသက်ကြီးလာလေပို့ပြီးတော့နုပြူချင်လာလေပဲအဲ့တော့ဒီနုပြူချင်ရဲ့ခရီးစဉ်မှာ Teresa တို့အတူတူရှောက်လန်းကြမယ်ဒါပေမဲ့ရှောက်တဲ့နေရာမှာတော့ကျမတို့ဘယ်လိုရှောက်ရမလဲဆိုတဲ့ပုံမှလေးတော့မူတည်တာပေါ့နော်အဲ့တော့ဒီနေ့ဆိုလို့ရှိရင်တော့ Teresa တို့အတိအကျတော့ဒီ skin care နဲ့ပတ်သက်ပြီးတော့ဘလို့နီးစနစ်မမှန်လေးတွေတောင်းရမလဲဆိုတဲ့ဟာလေးတွေလည်းပြောပြပေးသွားမယ်။နောက်ပြီးတော့ L'Oreal Paris ချစ်သူတွေအားလုံးအတွက်ဆိုလို့ရှိရင်လည်း Teresa တို့ဒီနေ့မှာအထူး promotion တွေလည်းရှိပါတယ်။ Open ရှိသေးတယ်။ Teresa တို့ဒီ live လို့ကြည့်နေပရိသတ်တွေအတွက်ကိုလည်း Teresa နေပြောက်ဒါအားလုံးအတွက်တင်ကောင်းလေးတစ်ခုပြောပြပေးစင်တယ်။အဲ့ဒါတော့ give away လေးလည်းရှိတယ်။အဲ့တော့ like and share လေးလုပ်ထားပါ။အခုအစကနေကြည့်နေပြီဆိုတော့ Teresa တို့ဒီ season ပြီးရထိကြည့်ပေးရမယ်နော်။ဘာလို့လဲဆိုလို့ရှိရင် Teresa တို့က give away winner တွေအားလုံးကိုဒီ season ရဲ့နောက်ဆုံးမှာတစ်ခါတည်းမဲနိုင်ရွေးချယ်ပေးသွားမှာပါ။ဒါကြောင့်မလို့ Teresa တို့ဒီ season လေးကိုအစလေးဆုံးကြည့်ပေးပါ။အဲ့တော့အစမှာလည်းပေါ့နော် Teresa တို့ L'Oreal Paris ဘက်ကမမရှော်လို့ပြောထားတယ်။ဒီနေ့ season လေးမှာအဓိကဘာတွေပါမလဲပေါ့နော်။ဒီ Journey to Youthful Skin ဆိုတာအမြဲတမ်းတော့ပရိသတ်ကြီးကိုပို့ပြီးတော့ငယ်ရွယ်နှုတ်ပြတဲ့အသားရည်လာအောင်ပို့ပြီးတော့လှပတဲ့အသားရည်ပိုင်ရှင်ဖြစ်အောင် Teresa တို့အမြဲတမ်းဘဟုတုတ္တလေးတွေမျှဝေနေကြပြီးဘလို product လေးတောင်းရမလဲဆိုတော့ပြောပြပေးနေကြ။ဒီနေ့လည်းအလားတူပဲဒီလိုလေးပြောသွားမယ်။ပြီးဒီနေ့မှာတော့ပို့ပြီးစိတ်ဝင်စားဖို့ကောင်းသွားတာကတော့Teresa တို့ရဲ့နှုတ်ပြခြင်းအတွက်အဓိကတော့ချက်ကဘာတွေဖြစ်မလဲဆိုတာကိုလည်း Teresa တို့ပြောသားမှာဖြစ်ပါတယ်။အထူးအဲ့တော့နှုတ်ဦးနေပေါ့နော်။ပြီးရင်တော့ Teresa တို့ဒီတီးဆိုဖျော်ဖြေမှုအစီအစဉ်လေးလည်း entertainment အစီအစဉ်လေးလည်းရှိပါသေးတယ်။အဲ့ဒီအတွက်ကြောင့်မလို့ Teresa တို့အစီအစဉ်လေးကိုတောက်လျှောက်အားပေးပေးပါ။ပြီးတော့ Teresa အားလုံးဈေးဝယ်မဲ့ဒါအားခေထားတဲ့ပရိသတ်တွေကြိုရှိနေပြီဆိုတော့ L'Oreal Paris ချစ်သူတွေအားလုံးအတွက်ကိုတခါတည်းအစမှာကတည်းကဝက်ဝက်ကွယ်ဈေးဝယ်လို့ရအောင် Teresa promotion လေးအရင်ဆုံးပြောပြပေးပါမယ်နော်။အဲ့တော့ Teresa ရဲ့ဒီ promotion အနေနဲ့ဆိုလို့ရှိရင်เนาะ L'Oreal Paris ချစ်သူတွေအားလုံးအတွက်ကိုဒီ live လေးမှာပဲရရှိမယ်အရှန်တန် promotion လေးပဲဖြစ်ပါတယ်။အဲ့ဒီ promotion ကတော့ Teresa တို့အမျိုးအစား3မျိုးခွဲထားပါတယ်။ပထမတစ်ခု promotion အရင်ဆုံးစပြောပေးပါမယ်ရှင်။ပထမတစ်ခု promotion အနေနဲ့ကဆိုလို့ရှိရင်เนาะ L'Oreal Paris ရဲ့ Revital Lift Essence ရဲ့နောက်ပြီး Revital Lift Derma Lift Day Cream ရဲ့ပြီး Revital Lift Derma Lift Night Cream ရဲ့3မျိုးပေါင်းယူမယ်ဆိုလို့ရှိရင်เนาะ30ရာခိုင်နှုန်းကြီးတောင်ပေးသွားမှာဖြစ်ပါတယ်30ရာခိုင်နှုန်း off ပေးမှာဖြစ်တဲ့အတွက်ကြောင့်မလို့မူရင်းဈေးက तू က9,300ကြမယ်အဲ့တော့အခု live အတွင်းမှာဝင်ဒီ3မျိုးလုံးမှာ9,610ပဲပေးရတော့မှာဖြစ်ပါတယ်ပြီးအဲ့3မျိုးလုံးမှာပါဝင်တဲ့တကယ်ပါဝင်ပစ္စည်းရေဆိုလို့ရှင်လဲ share တွေကြီးပဲလုံးဝလိမ့်လိုက်တာနဲ့ကိုပရိသတ်ကြီးတွေကျင်းနဲ့အားရတဲ့ result တစ်ခုရရှိမှာဖြစ်ပါတယ်ပြီးနောက်ထပ်ဒုတိယအမျိုးအစား promotion ပေါ့နော်အကယ်၍ကိုမှဒါ asset ရှိပြီးသားကိုက day cream နဲ့ night cream ပဲလိုတယ်ဆိုလို့ရှိရင်တော့ဒီ promotion လေးကိုရေးလို့ရတယ်အဲ့ဒါတော့ Teresa ရဲ့ဒါ L'Oreal Paris ရဲ့ Revital Lift Derma Lift Day Cream ရဲ့နောက်ပြီး Revital Lift Teresa Derma Lift Night Cream ပေါ့နော် day cream နဲ့ night cream နှစ်မျိုးယူမယ်ဆိုလို့ရှိရင်တော့ဘာလက်ဆောင်ရမလဲဆိုရင် Revital Lift Derma Lift Facial Foam တပူးလက်ဆောင်ရမှာဖြစ်ပါတယ်ရှင်ဒါကတော့ဒုတိယ promotion လေးပါโอเคลาบีနောက်တစ်ခုတတိယ promotion ဒါကလည်းအရင် Teresa တို့ဒီဈေးကွက်ထဲမှာလည်းအရင်ရေပန်းစားတယ်အရင်လည်းရောင်းရတယ် product တမျိုးပါ L'Oreal Paris ရဲ့ U Code Pre Essence ပဲဖြစ်ပါတယ်အဲ့တော့ U Code Pre Essence ကိုအခုကုန်နေလို့ဝယ်မယ်ဆိုလို့ရှိရင်အခုချိန်ကအရင်တက်ပါတယ်เนาะ30ရာခိုင်နှုန်း discount ရမှာဖြစ်ပါတယ်မူရင်းဈေးဆိုလို့ရှိရင် तू က16,000ကျော်ဝင်းကျင်လောက်ရှိတယ်အခု live တွေမှာဝင်18,000ကျော်ဝင်းကျင်လောက်နဲ့ရမှာဆိုတော့အရင်တန်သွားပါပြီအဲ့တော့ဒီလိုတန်တဲ့အထူးစီစဉ်လေးရှိတဲ့အတွက်ကြောင့်မလို့ဈေးဝယ်မယ်ပရိသတ်ကြီးအနေနဲ့ကတော့အခုချိန်မှာလက်ချောင်းလေးတွေစတင်လှုပ်ရှားပြီးတော့ဈေးဝယ်နိုင်ပြီဖြစ်ပါတယ်ရှင်။ဘယ်ကနေဝယ်ယူလို့ရလဲဆိုလို့ရှိရင်တော့ Teresa တို့ခု pin comment လေးလည်းပေးထားမယ်လို့ထင်ပါတယ်။ဆိုတော့ဒီ pin comment အောက်လေးမှာ Teresa တို့comment ပေးထားတယ်ပေါ့နော် link လေးထဲကိုဝင်ပြီးတော့ထုံးစံနိုင်မယ့် aura foam လေးတွေအစင်းစင်းဖြည့်ကိုယူမဲ့ပစ္စည်းမျိုးစားလေးရေးတွက်လေးဖြည့်ပြီးတော့ဝယ်လို့ရတယ်။နောက်တစ်ခုကကြတော့ Teresa တို့ www.lasos.com.mm မှာလည်း Teresa တို့တွားရောက်ပြီးတော့စိတ်ကြိုက်ရွေးချယ်ပြီးတော့ဝယ်ယူနိုင်ပါတယ်နော် lasos.com ဆိုလို့ရှိရင် Teresa LASOURCE lasos ဖြစ်ပါတယ်။အဲ့တော့ www.lasos.com.mm ဖြစ်ပါတယ်ရှင်။ပြီးသွားရင်တော့ live ကြည့်နေတဲ့ပရိသတ်တွေအတွက်
အထူးအစီအစဉ်လေးပါအဲ့ဒါတော့လက်ဆောင်ရမယ့်အစီအစဉ်လေးပါလက်ဆောင်ကလည်းအမိုက်စားလက်ဆောင်ပဲဖြစ်ပါတယ်ဒီနေ့မှမိတ်ဆက်ပေးမယ့် Trizar တို့ဒီ series ထဲက product တစ်မျိုးအရန်ရောင်းရပြီးအရန်ရေပန်းစားတဲ့ product တစ်မျိုးလက်ဆောင်ပေးသွားမှာဖြစ်ပါတယ်အဲ့ဒါတော့ L'Oreal Paris ရဲ့ဒီ Revital Lift ပေါ့နော် Derma Lift Essence ပဲဖြစ်ပါတယ်ဘူးနီလေးနဲ့ Essence လေးပဲဖြစ်ပါတယ်ဒီ Essence ဟာဆိုလို့ရှိရင်သုံးဘူးတဲ့သူတိုင်းမကြွေရလို့မရှိပါဘူးအဲ့တော့ဒါကိုလည်း Trizar တို့လက်ဆောင်ပေးသွားမှာဖြစ်ပါတယ်5ဘူးတောင်ပေးသွားမှာဆိုတော့ winner 5ယောက်ရှိသွားမှာဖြစ်ပါတယ်အဲ့တော့ဒီ season လေးမှာပါဝင်ဖို့ဆိုလို့ရှိရင်ပရိသတ်ကြီးနေနဲ့ဘာမှလုပ်ဆရာမလို့အခုဒီ live လေးကို like and share လုပ်ဖို့ပဲလိုတယ်ဒါပေမဲ့တခုတော့ရှိရယ် Trizar တို့အခုက cross post တွေလည်းတက်နေတယ်ပေါ့နော်ပြီးမြန်မာ celebrity မှာလည်း Trizar တို့ live လေးတက်နေတယ်ပြီးသွားပြီဆိုလို့ရှိရင်အခုဆိုရင်ဒါ L'Oreal Paris ရဲ့ main page မှာလည်း live လေးတက်နေတယ်အဲ့တော့ L'Oreal Paris ရဲ့ page မှာတက်နေတဲ့ live ကိုပဲ share ပေးရမှာဖြစ်ပါတယ်အဲ့ဒီ live ကို share ပေးတဲ့သူသားလည်းဒီထဲမှာပါဝင်နိုင်မှာဖြစ်ပါတယ်ပြီးရင်တော့အစီအစဉ်နောက်ဆုံးမှာ5ယောက်ရေးချက်ပေးသွားမှာဖြစ်တဲ့ကြောင့်မလို့အားလုံးပဲ good luck ပါရှင်โอเคอ่ะဆိုရင်လာ Trizar နည်းနည်းကြီးညာဝင်တာများလိုက်ဆိုမမေရောက်ပါလာမမေဒီနေ့ကလေနည်းနည်း theme လေးကလေတမျိုးလေးเนาะဟုတ်တယ် Chinese New Year theme လေးเนาะအမှန်ပဲအားလုံးကအနီးရောင်လေးအနီးရောင်လေးနဲ့နောက်နှစ်ယောက်လည်းဘယ်လိုလာမလဲမသိတဲ့ချက်ကြီးရအောင်ကျမတို့ကြည့်ရအောင်နောက်ထပ်နှစ်ယောက်ကလည်းဒီနေ့ဒီ theme နဲ့ live ဖတ်အောင်ကိုဝတ်ထားပါရအထူးသဖြင့်အထူးသဖြင့်အခုအရင်စဖိတ်ခေါ်မယ်တူဆိုတော့အားလုံးက share เนาะ theme ကိုလုံးဝစိတ်ထဲမှာထည့်ထားပြီးဝတ်ထားတာပါတေချာစိတ်နှစ်ထားတေချာဟုတ်တယ်စိတ်နှစ်ထားတာဟုတ်တယ်အဲ့တော့ Trizar အခုပထမအဆုံးအနေနဲ့ Trizar တို့ဒီနေ့အတွက်ဖိတ်ကြားထားတဲ့အထူးဧည့်သည်တော်နှစ်ဦးကိုဖိတ်ခေါ်သွားမှာဖြစ်ပါတယ်ပထမအဆုံးကတော့ကျွန်တော်တို့ Ever Glow ဖို့အတွက်အမြဲတမ်းအမြဲတမ်းပရိသတ်ကြီးကိုအမြဲအမြဲ glow ရမယ် glow ရမယ်ဆိုပြီးပြောနေတယ်တူတူလည်းဖြစ်တယ် Gold Nation ဥက္ကဋ္ဌတူလည်းဖြစ်လို့ Life Sign နဲ့ Beauty Blogger တူဖြစ်တဲ့မဝင်းမင်းသားဖြစ်ပါတယ်ရှင်恭喜恭喜！恭喜发财！恭喜发财！明个啦吧，是明个啦吧，明个啦吧。Outfit 够秀啊！喏，龙娃喏，最多。奶奶妈妈笑他。奶奶妈妈笑不喏，对吧？对。老人家么老大，阿比又老大，笑不呢？笑不呢？笑笑你老么撇不呢？你呀。好了，我明个啦吧，是恭喜发财吧，是 OK 是 OK 哇。然后都乌西的嘞，然后都乌啊嘞，都啊今年嘛是流行啊，土的嘞个。တင်းနေတာသူလည်းတင်းနေတယ်တင်းနေတာသူခါရင်းပုံစံလေးနဲ့တော့မတူဘူးဟုတ်တယ်အရန်စစ်စရာကောင်းတဲ့နာမည်ကျော်အဆိုတော်တူဖြစ်တဲ့ Jewel ဖြစ်ပါတယ်ရှင်ငါလာပါကဲ Jewel ရဲ့မျိုးသမီးဆန်နေမှုဩ Jewel ရဲ့မျိုးသမီးဆန်မှုဆန်နေမှုမိမသားလေးဆန်မှုစင်ပြေရဲ့လားဒီနေ့စင်ပြေရဲ့လားစင်ကြောင်ပြောမယ်ဆိုတော့အခွဲလေးနဲ့အခွဲလေးနဲ့ဆိုတော့ဒီလိုလေးထိုင်လိုက်မယ်ဩကေတို့ဒီဇိုင်နာဟိုငိန်ဝတ်ပြပြရေးဖြစ်သွားအောင်တခါလေးလုပ်ပေးလို့လုပ်ပေးရစပါပဲဒီဘက်ကိုစောင်းထားရတယ်ယူအားကြလိုက်ပြောလို့ဒီဘက်ကိုစောင်းလိုက်မယ်အဲ့တော့အဲ့ဘက်ကပါရှိရတယ်ဘယ်ဘယ်ကိုအရင်ချက်တယ်အဲ့ဘက်ဒီဘက်ကဘာမှမရှိဘူးယူအားကြလိုက်တော့နောက်တစ်ဖက်လှည့်ထိုင်ပြပါဩကေစအမဘွင်းကနေပဲဟုတ်ကဲ့ရှင်ဟုတ်ကဲ့ပါရှင်ဂျူဝယ်ပရိသတ်ကြီးကိုလည်းနှုတ်ဆက်ပေးပါဟုတ်ကဲ့အာအားလုံးမင်္ဂလာပါကျွန်တော်ဂျူဝယ်ပါဗျဟုတ်ကဲ့ပါကဲလာပြီဒီနေ့တကယ် Chinese New Year theme ဘာဆိုတော့အမထီစားတို့နောက်လ12ပေါ့နော်12ဟုတ်တယ်12ထက်တာပဲ12ရက် February 12ရက်ဟုတ်တယ်ကျွန်မမသိဘူးပြည့်တယ်မမရှောင်းဖို့သိတယ်12ရက်နေ့က Chinese New Year လဲကြတော့မယ်ဆိုတော့ပုံမှန်ဆိုရင်ဒီလိုမျိုးပွဲတော်ရက်တွေဆိုရင်ဟာဈေးရမ်းဝယ်ရတာလေတခြားရက်နေ့ကကျွန်မမွေးနေကျိုးတင်ကကျိုးခေါ်လာတာနော်ကိုရေကပတ်စံစုမယ်ဆိုမိသေးတယ်ဒါပေမဲ့ပတ်စံမစုကျင်လို့ဈေးသက်သာခြင်းနဲ့ဆိုဒီမှာဒီမှာ promotion တွေရှိတယ်ဝယ်ပေးရင်လက်ခံတယ်အရန်တန်တယ်ဟုတ်တယ်စကွင်းကဲတွေလက်ခံပါတယ်ဟုတ်တယ် Chinese New Year ဆိုထီစားတတိယလိုက် Chinese New Year လူကြီးတွေကလည်းကတော့ခွာရလေဟုတ်တယ်အခုချိန်မှာဒါတွေကတော့လို့ရတယ်လေဟုတ်တယ်ဒါအတော်ပဲဒါပွက်တီးပဲတကယ်ဘာဖြစ်လို့လဲဆိုတော့ဒီဥစ္စာဆိုလို့ရှိရင်ဒါငွေရနုပြုတ်ခြင်းဆိုထီစားတို့အသက်ရတခုရောက်လာတဲ့အမျိုးသမီးတွေအတွက်ဆိုပိုရောင်းတင်တော်သေးတယ်ဟုတ်တယ်ဒါ feng shui အရာလဲ feng shui ရလဲ feng shui ရလဲဒါအရန်ကောင်းတယ်ဒါများများအံပေါင်းများများရမယ်ဟုတ်တယ် promotion ရလိုက်တန်တယ်နော်9000ကျော်နေပြီးတော့5000ဟုတ်ပဲဆိုတော့အရင်ဟုတ်တယ်အရင်တက်ပါတယ်ဆိုတော့ Chinese New Year ဆိုလို့ရှိရင်လေ Trizar ကဟိုဘယ်လိုအယူရှိလဲဆိုရင်ပေါ့နော်ဟာသူကဒီနှစ်ကူး Trizar တန်တဲ့နှစ်ကူးယူနေတူပါပဲဥမာနှစ်ကူးညဆိုလို့ရှိရင်ထားပါတချို့ဆိုပြောအလုံးလုံးနေတစ်နှစ်ပတ်လုံးအလုံးလုံးရတယ်ငွေဝင်နေအဲ့လိုမျိုးပဲအဲ့တော့နှစ်တစ်ကူးမှာ तू ကကောင်းတာတွေပဲလုပ်ရတယ်အဲ့ဒီညကျစကွင်းကဲမှာအဲ့ဟုတ်တယ်အဲ့တော့ Trizar တစ်နှစ်လုံးစကွင်းကဲအဲ့ချိန်မှာမဝင်နဲ့ကြိုဝယ်လိုက်ကြိုဝယ်ပြီးအဲ့ညကျရင်ဂလိုးနေဖို့အဲ့ညကျဖောက်လိုက်ဖွင့်ပွဲလုပ်လိုက်အဲ့ညကျတော့မှတစ်ချိန်လုံးအမြဲတမ်းတက်လွင်နေတဲ့စကွင်းကဲရင်လည်းအများရန်ဂလိုးနေအောင်ဒါအတိတ်ဆောင်နမိတ်ဆောင်ဟုတ်တယ်အမဆိုလို့ရှိရင်ဒါအတိတ်နမိတ်အရာပေါ့နော်အမကတကယ်ဟိုမြန်မာ
ဟိုမြန်မာအယူအယပေါ့အမတို့ရတာဇပူးကြီးပါလက်ရတောင်ကျုံဩဘာနမိတ်ထွန်းနေဆိုတာเนาะအဲ့တော့အမဆိုလို့ရှိရင်ဒီကိုဗစ်ကာလမှာဆိုလို့ရှိရင်ကိုကိုကိုအာဟိုဆွဲတင်ထားတာရွှေတွေနဲ့လေတိတ်တယ်မတိမှဆိုလို့မလက်လေးလုံးပြဖြစ်ပါအောင်မတိမှဆိုလို့အဲ့တော့ရွှေနဲ့ဆိုတော့ပြီးလို့ရှိရင်ဟာစကရင်ကဲတွေလုတ်တယ်ရွှေတွေတရွှေတွေလုတ်တယ်ဆိုတာဒါကိုကဒါအဲ့နမိတ်ကိုစောင်းတာเนาะဒါ Chinese တွေဆိုလို့ရှင်လဲဒါအရန်ကိုအတိတ်နမိတ်ကိုအရန် serious ထားတယ်ဆိုတော့လေအာအရန်ကလဲဒါ Chinese New Year theme နဲ့ lucky color เนาะအနီအောင်ကဟုတ်တယ်တကယ် lucky color ဟုတ်တယ်အဲ့ဒါဆိုတော့ home home ဟုတ်ပါဟုတ် home home ဟုတ်တယ်အရန်မိသားရယ်เนาะတရုတ်မလေးပါလားဟုတ်တယ် Shanghai တူလေးပါလားကြောက်ကြည့်ပြုံးနဖဲလေးကကြောက်ကြည့်ပြုံးကြောက်ကြည့်မျိုးမဘူးခုနရဟဆယ်မှာပြောတဲ့နာမည်ပေါ့။အဲ့ဒါလေးတချို့ကလည်းလင်းရှောက်ရှာ။ဟာတွေ့သွားပြီ။ရှောက်လို့တွေ့တော့။အဲဆဲဒီမှာတော့သတင်းကြီးနော်။နောက်နေ့ headline လည်းတက်မယ်။တက်နေပါပြီ။ MC ကနောက်ထပ်ပြီးပါပြီ။ကျောင်းဝလေးလင်းရှောက်ရှာတွေ့တော့ပြီ။ဆိုပြီးမဘူးကကြောက်ကြည့်ပြုံး။အဲ့ဟာစမ်းစာဖြတ်တော့ကြောက်ကြည့်ပြုံး။ကြောက်ကြည့်ပြုံး။โอเคว่ะโอเคดา Chinese New Year มาแล้วอารมณ์กาวซินอไตนมิตรดิဖြစ်အောင်လို့အရင်ကလည်းဒါအဲ့ဒါနာနေဖို့လိုတယ်เนาะအရင်ကမှာစကွင်းကဲမယ်တစ်နှစ်လုံးစကွင်းကဲအောင်တစ်နှစ်လုံးကလို့အောင်အတိတ်နဲ့နမိတ်နဲ့ဒါတကယ်ကိုလုတ်တဲ့နဲ့ဘာဆိုကိုက manifesting လုပ်တာလေကိုယုံကြည်တဲ့ဟာကကိုတကယ်ဖြစ်ကိုဖြစ်ရမယ်ကျွန်မယုံကြည်တယ်ကျွန်မရွှေတွေအများကြီးပိုင်ရမယ်တကယ်ဟုတ်တယ်စူးစားတယ်လုတ်လုတ်တယ်ရွှေတွေဝယ်ပစ်တယ်ဟုတ်တယ်ထားတာလေဟုတ်တယ်စိတ်ဆောင်တဲ့သဘောပေါ့စိတ်ဆောင်တဲ့သဘောအဲ့အဲ့ဒါလေးမယုံမရှိနဲ့တော့တိလာတကယ်လောဘတွေပေါ့တကယ် motivation ပဲကျွန်မလောဘတွေကျွန်မလောဘတွေကျွန်မလောဘတွေပေါ့ပါဘူးဒါလူသားတွေဆိုတော့ဒီလိုပါပဲရှိတတ်ပါတယ်ဟုတ်ဒါလေးနှစ်သက်တို့ဘာလို့ဆိုလို့ရှိရင်လေထီစာတို့ကအများတန်းကောင်းတဲ့ဥစ္စာတွေနေမစားဆိုတာလေတကယ်လေးတစ်နှစ်ပတ်လုံး motivation ရှိရဲ့နော်အဲ့နှစ်သက်ထားပါတော့နှစ်သက်တို့အလုံးဝင်လိုက်ပြီးအလုံးလောရဲဆိုလည်းလေတစ်နှစ်ပတ်လုံးဟာငါတို့ပတ်စံဝင်တော့မယ်တစ်နှစ်ပတ်လုံးပတ်စံဝင်တော့မယ်ဆိုတော့စိုက်ကိုနဲ့လေအရန်နေပျော်နေရအဲ့ကြောင့်အဲ့နေ့ဆိုရှင်အရန်လာနေမှာရတယ်အင်ဂျီဆိုလည်းအစ်စ်အဲ့လိုအရှူပါ skin care ဆိုလည်းအစ်စ်အဲ့ဒီမှာအဲ့ဒီ skin care ဆိုလည်းအစ်စ်ဟိုအမားဆိုနောက်တစ်ခုကဒီလိုပွဲတွေလုတ်တဲ့အခါကျဘယ်ပွဲမဆိုဘာပဲဖြစ်ဖြစ်ဥမာကိုဓာတ်ပုံရိုက်တော့မယ်ပွဲအစ်စ်တစ်ခုလုတ်တော့မယ်ဆိုအမားရဲ့အယူကဘာလဲဆိုတော့သွားတိုက်လိုက်ရမှာအဲ့ကိုရဲ့ပါဇက်ထဲထွက်တဲ့ဟာပေါ့နော်ကိုပါဇက်ကဟိုအနံ့အသက်ကောင်းနေမှအဲ့လိုသွားတိုက်လိုက်ရမှအဲ့ဒါအမရဲ့ site ကိုအဲ့လိုမျိုးဟုတ်တယ်ထရီဇာတို့ဆိုအဲ့လိုပူချိန်နေစားလိုက်ရမှအဲ့လိုမျိုးဟိုဒီတိုင်းဟိရင်စားထွင်းစားပြီးတော့မပြောတတ်ဘူးအဲ့လိုလုံးမလုံးတတ်ဘူးအဲ့လိုမျိုးတွေကဲဒါဆိုရင်ပရိသတ်ကြီးရှင်ဒီနေ့မှာတော့ထရီဇာတို့ theme လေးနဲ့လိုက်ဖောင်းအားလုံးကိုနောက်အထူး season လေးလည်းရှိပါတယ်အဲ့တော့ဆက်လက်ဆောင်ပြီးတော့ကြည့်ရှုအားပေးကြပါအောင်ရှင်အဲ့တော့မမေရှော်လင်ပြီးတော့လည်းနည်းနည်းလေးပြောပေးပါအောင်ဒီနေ့မှာပရိသတ်ကြီးနေနဲ့ဘာတွေများမျှော်လင့်ထားမလဲဆိုတာလေးတွေဒီမျှော်လင့်ထားမှာတော့ promotion နေpromotion เนาะคุณแม่ก็ทรีซ่าเลยပြောထားခဲ့ပြီးပါပြီ Chinese New Year ရဲ့ theme လေးเนี่ยအားလုံးကိုတေချာလေးကိုเนาะတေချာလေးကိုစက်တိတိုက်ပြီးတော့မဝင်မင်းတန်းဆိုလို့ရှိရင်ဒီမှာကြည့်လုံးဝအပြည့် detail ชีฟา detail ဘယ်လား ชีฟา by weight လောလကူကူနဲ့ဆိုတော့ by weight ကာဝယ်ပေါ့เนาะငငယ်လေးကမြင်လာတဲ့ဟာဆိုရင်တော့ပေါ့เนาะ promotional season လေးရဲ့နောက်တစ်ခုကကြတော့ giveaway season လေးလည်းရှိတယ် Treasure လည်းပြောထားခဲ့ပြီးပါပြီပြီးတော့မဝင်မင်းတန်းရဲ့အားလုံးအတူတူ skin ဘယ်လိုခဲကြမလဲဒီနေ့မှာအနီရောင်လေး Dermal Lip seriesDermal Lip series ရဲ့ပါတဲ့အထက်မှာပါတဲ့ပအဝင်ပစ္စည်းလေးတွေပြီးတော့သူ့ရဲ့လှုပ်ဆောင်ပုံလှုပ်ဆောင်နည်းလေးတွေပေါ့နော်အဲ့ဒါလေးတွေကိုတေချာဝေမျှပေးသွားမှာဖြစ်ပါတယ်ဒါကြောင့်ပြီးရက်ထိကြည့်ဖို့အမေနဲ့နော်ဟုတ်ပါတယ်ပြီးတော့လေဒီ series တွေဆိုတာလည်းဒါအားလုံးမှာ L'Oreal Paris ကိုချစ်တဲ့သူတွေဆိုသိမှာပါဘာဆိုတော့ဒါတွေကတကယ်ဈေးဝယ်ထဲမှာလေအရန်လူကြိုက်များအရန်လူကြိုက်များဒီတစ်ခါ product တစ်မျိုးဆိုလို့ရှိရင်တော့အရန်ရောင်းရတယ်တခါပစ္စည်းအောင်ပြတဲ့အထီတောင်မှအရန်အရန်ရောင်းအားကောင်းပါတယ်အဲ့တော့တကယ်လူကြိုက်များတဲ့ series ကိုဒီနေ့မှာအရန်တန်တဲ့ဈေးနဲ့ပေးသွားမှာပါကဲတန်တဲ့ဈေးဆိုကျွန်မဈေးရောင်းတဲ့တာဝန်လေးကျွန်မဆက်ပြီးဈေးရောင်းလိုက်ပါဦးမယ်နော်အဲ့တော့ထီစာနည်းနည်းလေးဈေးရောင်းမယ်ဈေးပဲခင်ပါမယ်ကျွန်မ L'Oreal Paris အတွက်ဈေးပန်းခင်ပေးပါမယ်ရှင်ဒီဈေးပန်းခင်းစရာမလိုဘူးအရန်တန်တယ်အဲ့တော့ L'Oreal Paris ချစ်သူတွေအားလုံးအနေနဲ့ဆိုလို့ရှိရင်ဒီ promotion လေးကိုပြန်ပြောပြပေးပါမယ်အခုပင် comment ပေးထားတဲ့ link မှာသွားရောက်ပြီးတော့ order လုပ်လို့ရတယ်အဓိကတော့ order form လေးဖြည့်ပြီး order လုပ်လို့ရတယ် www.lasus.com.mm မှာလည်းသွားရောက်ပြီးဝယ်လို့ရတယ်ဘာ promotion တွေရမလဲဆိုလို့ရှိရင်တော့ဒီစားလို့ L'Oreal Paris ရဲ့ဒီ Revitalist Dermalift Essence ရဲ့နောက်ပြီးတော့ Dermalift Day Cream ရဲ့ပြီး Dermalift Night Cream ရဲ့၃မျိုးယူမယ်ဆိုလို့ရှိရင်တော့30ရာခိုင်နှုန်း off ပဲဖြစ်ပါတယ်ပုံမှန်ဈေးက9,300ကိုအခုဒီချိန်တွင်းမှာဝယ်9,610နေရမှာ
အများကြီးတက်တာပါပြီနော်ဆိုတော့အရင်တောင်3မျိုးပေါင်းမှ5000 3000 ကြီးပါလောက်တက်တာနော်3000ကြီးပါလောက်တက်တာဆိုတော့ဒါတော်တော်အာဒီချိန်မှာအာပြောရလို့ရှိရင်ဒါဟာဟိုဒီလိုမျိုးအချိန်မှာဆိုဒါပတ်စံသုံးလိုက်တာမဟုတ်ဘူးဒါပတ်စံကို save လုပ်လိုက်တာပေါ့နော်ဘာလို့ဆိုတော့ brand နေအကုန်လုံးတော်တော်များများရလဲဒီလိုမျိုးအချိန်မှာအာဒီလိုမျိုးရောင်းရတဲ့အတွက်ဒီသုံးဆွဲတဲ့သူတွေစီကို consumer တွေစီဒါ direct ရောက်စေခြင်းနဲ့အဲ့ဒါကြောင့်မလို့ဒီလိုမျိုး special live sale လေးတွေလုပ်ပေးတဲ့အခါမှာအရင်ပျော်ဖို့ကောင်းတယ်နော်ဟုတ်တယ်ကျွန်တော်အပေးထားပါတယ်ဩဒီမှာခုနကတည်းကသူမီဒီထိုင်နေကြတဲ့သူအပေးထားသူဘာယူမလဲဆိုတော့ကျိုးပြောထားပစ္စည်းကုန်သွားမှာဆိုတော့ကျိုးတချို့ကိုအပေးစင်တဲ့ပစ္စည်းကလေကိုမှကိုရဲဝယ်လို့မရတော့တဲ့ဟာတွေရှိအဲ့ပစ္စည်းတွေအတန်မထွက်ရဲကြောက်တော့အပစ္စည်းဆောင်ပြီးဘင်းနိုင်ရိုက်လိမ့်မယ်ခုနတန်းစီပြီးဆောင်ရအောင်ဆိုတော့အပစ္စည်းပြောတော့ဘယ်နဲ့ပြောလဲတန်းစီပြီးဆောင်ဒါကြောင့်ပရိသတ်ကြီးလက်တော့ဖို့တော့လူတွေเนาะဒီကြတော့ L'Oréal Paris ကအများနဲ့ထုံးစံရှိတယ်เนาะအဲ့ဒါတော့အရန်ရောင်းရတဲ့ပစ္စည်းရေဆိုလို့ရှိရင် live လွန်လိုက်ပြီးဆိုတာနဲ့တဝက်တောင်မရောက်သေးဘူးအများနဲ့ stock ကုန်သွားတာများပါတယ်ဘာလို့ဆိုအရန်တက်ပါတယ်ဒါပုံမှန် offline promotion တွေလုပ်နေအောင်ဒီလောက်တန်တဲ့စီလုံးဝမရပါဘူးเนาะအဲ့တော့ဒါကတော့ promotion number 1ပါ promotion number 2ကတော့ခုနပြောသူ essence ကတော့ကိုယ်မှာရှိနေသေးတယ်အခု day cream night cream လို့ရဲဆိုလို့ရှိရင်တော့ Derma Lift day cream ရဲ့ Derma Lift night cream ရဲ့နှစ်မျိုးဝယ်မယ်ဆိုလို့ရှိရင်လက်ဆောင်ကတော့ facial foam မှာလက်ဆောင်ရအောင်မှာဖြစ်ပါတယ်ဟုတ်တယ် Revitalift Derma Lift facial foam တပူးလက်ဆောင်ရမယ်ဆိုတော့မျက်နှာသစ်ဆေးဝယ်စရာမလိုတော့ဘူးအရန်တန်တယ်ပြီးတော့နောက်ထပ်တစ်ခုနောက်ထပ်တစ်ခုကလည်းလူကြိုက်အရန်များတဲ့ငရွယ်ချင်းရဲ့ top chat တစ်ခုဖြစ်တဲ့ Yuko Pre Essence ပါသူ့ကိုဝယ်မယ်ဆိုလို့ရှိရင်လည်းဒီချိန်ကအရန်တန်ပါတယ်30ရာခိုင်နှုန်းဆိုတော့2600ကျော်ကနေပြီးတော့အခုဝယ်ရင်တော့18000ကျော်လောက်ပဲရှိမှာဖြစ်ပါတယ်ဟုတ်တယ်ဒါလေးဒီဟာကတော့ဒါကတော့တော့တယ်ဟုတ်တယ်ဒါကတော့အရှမ်းမိုက်ဆိုတော့ Yuko ရဲ့ပြိတက်တွေရှိမယ်ဆိုလို့ရှင်တော့အခုမြ мян လေးဝယ်လိုက်ပါ18000ကျော်ဆိုတော့အရန်တန်တဲ့စီပဲဖြစ်ပါတယ်ရှင်ကဲဒါ Chinese New Year အတွက်အထူး promotion ပါနော်အဲ့တော့ပြီးသွားရင် like and share လုပ်ထားတဲ့ပြိတက်တွေထဲရလဲဒီစားတော့5ဦးကို live အစီအစဉ်လေးရဲ့အဆုံးမှာရေးပေးသွားမယ်ခုနကပြောသလိုပဲ L'Oréal Paris ရဲ့အခုဒီ page မှာလွှင့်နေတဲ့ live ကိုသာ share ပေးရမှာဖြစ်ပါတယ်နောက်တစ်ခါတော့ share တဲ့ခါကြလို့ရှင် public လေးလုပ်ပြီး share ပေးစေချင်ပါတယ်ဘာလို့ဆိုဒီစားတော့ဒီဘက်က share တွေကိုကြည့်မှာဆိုတော့ public လုပ်ထားမှာမြင်ရမှာပါနော်အဲ့တော့ public လေးလုပ်ပြီး share ပေးကြပါ L'Oréal Paris ရဲ့live လေးကိုပဲ share ပေးကြပါရှင်။ Okay အားလုံးကိုလောက်ပါ။ကဲဒါဆိုလို့ရှိရင်ဒီမှာစပြီးတော့ဒီနေ့မှာ L'Oréal Paris ရဲ့ Mommy Show လေးပြောသွားရတဲ့ဒီ Revitalift Derma Lift Series ပေါ့နော်။ဒီ Derma Lift Series ဟာဆိုလို့ရှိရင်ငယ်ရွယ်နှုတ်ပြချင်းအတွက်အကောင်းဆုံးသော ingredient တွေစုဆောင်းထားတာ။အဲ့ထဲမှာ treat ဆက်တတိထားမိလိုက်တာလေး Santella စီမင်းခွာအဲ့စီမင်းခွာရောကလေးနောက်ပိုင်းတော်တော်များများ product တွေမှာအရန်တွေ့တယ်။အရန်သုံးလာတာ။အရန်ဟုတ်ဖြစ်တယ်။ဟုတ်တယ်။အရန်ဟုတ်ဖြစ်တဲ့ celebrity တယောက်လို့ပြောလို့ရတယ်သူအရန်တော့သူအမြဲပါတယ်ဆိုတော့အဲ့ဒီဥစ္စာအရန်စိတ်ဝင်စားဖို့ကောင်းတယ်ဆိုတော့ပိုစိတ်ဝင်စားဖို့ကောင်းတာဒီနေ့ L'Oréal Paris ကနေပြီးတော့ဒီ Santella ကဘာတွေအတွက်ကောင်းတာလဲသူ့ရဲ့ရာဇဝင်လေးပါပုံပြင်လေးနဲ့ပြောထားသေးတယ်ဆိုတော့ကျွန်တော်ပုံပြင်လေးပြောပြပါမယ်မမရှောင်းနည်းနည်းလေးပြောပြပါအောင် Santella ရဲ့အနိမ့်တင်လေးဟုတ်တယ်ဗီဒီယိုထဲမှာဂုံလေးကလုံးဝအုံမင်းရင်ရောသွားခြင်းမရှိဘူးเนาะတိုးတက်ဘလောက်ရှိပြီလို့ထင်လဲမို့ရုပ်ကတော့30လောက်ပဲထင်ရတယ်အမေတို့မရှိဘူးဆိုအနည်းဆုံး50လောက်ရှိပြီနော်50ရှိပြီ50ရှိပြီအဲ့ဒါဆိုတော့လုံးဝအရေးကြောင်းတော့ဒဇက်လေးမရှိဘူးသူကိုယ်တိုင်လည်းဒီစတိုရီလေးကိုပြောပြသွားတာဘာလို့ဆိုတော့ဒီအရင်တော့ကဒီတရုတ်တိုင်းရင်းစေးပေါ့နော်တရုတ်တိုင်းရင်းစေးမှာဘာဟိုသူတို့ဟိုထည့်သုံးခဲ့လဲဆိုတော့ဒီ Central Asia တီကာလို့ခေါ်ရဲစီမင်းခွာရုပ်ကိုစပြီးထည့်သုံးလာတဲ့ရာဇဝင်ကအရင်ကြားတွေကဒဏ်ရာရလာလို့ရှိရင်တဲ့လမ်းပြီးမှာလမ်းပြီးတော့မဟုတ်တော့တော်ရဲမှာရှိရစင်းမြင့်ခွာဝင်နေသူရဲ့ခွက်ကသူရဲ့ခန္ဓာကိုပုတ်လိုက်တဲ့အချိန်မှာ healing process ပေါ့ healing process ကအရင်မြင်တယ်ဆိုတော့ဒီအပင်လေးရဲ့စင်းမြင့်ခွာပင်လေးရဲ့အနာကျက်မြင်တာဟုတ်တယ်စင်းမြင့်ခွာပင်လေးရဲ့လှုပ်ဆောင်ချက်ကအဲ့မှာစတွေ့ပြီးတော့တရုတ်တိုင်းရင်းစေးမှာစတုံးခဲ့တယ်ဆိုတော့ဒီမှာဒီ Santella လို့ခေါ်တဲ့စင်းမြင့်ခွာရကတကယ်ကို hero ဖြစ်လာတာပေါ့နော် hero ingredients ကိုခေါ်တဲ့ပါဝင်ပစ္စည်းလေး skin care တွေမှာအခု L'Oréal Paris ရဲ့ဒီ Derma Lift series တစ်ခုလုံးမှာကိုသူကပါတယ်ပါတယ်ဆိုတော့နောက်တစ်ခါဘာဖြစ်လဲဆိုတော့သူရဲ့ healing processလို့ခေါ်ရအနာကျက်နှုံးလည်းမြင်နေတကယ် skin နဲ့အသားရည်တွေအထိဝင်ရောက်ပြီးတော့သူက collagen ထုတ်လုပ်မှုကိုအားပေးတယ်အားပေးတယ်ဆိုတော့အဲ့အဲ့အကြောင်းမလို့အရေးချောင်းကိုတတ်တာစီတယ်အရေးချောင်းရှိပြီသားဆိုတတ်တာစီတယ်မရှိသေးတဲ့သူဆိုလို့ရှင်မဖြစ်အောင်ကာကွယ်ပေးတယ်ပေါ့နော် aging ကိုဟိုကျက်တံပြီးထားတဲ့သဘောပေါ့အဲ့အကြောင်းဂုံလေးရဲ့မျက်နှာလေးဆိုတင်းရင်ပြီးတော့နှုတ်ပြိုနေရဂုံလေးကလေးဘဲချိန်ကြည့်ကြည့်လေးသူလွန်ခဲ့တဲ့ဆယ်နှစ်ကလည်းဒီရုပ်ပဲလွန်ခဲ့တဲ့အနှစ်20ဟိုတိုင်းကားတွေထဲမှာလည်းသူကဒီရုပ်ပဲကြည့်တော့မှထရီဆာနဲ့တော့နည်းနည်းဆင်တယ်လို့ပဲအဲစမလည်းထရီဆာလီဆိုပြီးလို့ပို့ပေးလိုက်ပို့ပေးလိုက်ရိုက်ပါဦးစမထရီဆာလီဆိုပြီးလို့အဲ့ဘာအဲ့ဘာတော့မှအဲ့ကြောင့်ကျွန်တော်ဆိုလို့ရှိရင်လေဟိုဒ
ဟိုတိတ်မသိဘူးပေါ့နော်ဘုခုတရပိုရပါဘောဒီဟုတ်တယ်လို့ကျော်ဆိုဟိုဓာတ်တော့ရင်ဒါဖြစ်တယ်ဆိုတော့ effect ကိုပဲသိတာလीနော်ဒီဟာဖြစ်ရင်ဒါဆိုဒါကျတော့ဟိုပုံမြင်လေးနဲ့လည်းပြောပြရဖြစ်တဲ့အတွက်ပို့ပြီးတော့ကျွန်တော်ပုံမှတ်မိစေတယ်ပို့ပြီးတော့ဘုခုတရပိုရစေတယ်ပေါ့နော်အဓိကကျတော့ကိုယ်အခုနောက်ပိုင်း ingredient တွေကြည့်လာကြအရင်တော့ဆိုတော့မဝင်တဲ့ဒီကျတော့လေ online ခရီးဆိုညမှာလင်းရတယ်ဒီခရီးဆိုတော့အဲ့ရဘယ်လောက်ဆိုပါပစ္စည်းလိမ့်နေအသေးလေးပုံသေးမှတ်ထားကြဟုတ်တယ်အခုက ingredient ပါလို့မဟုတ်လား information တွေကလည်းအရန်ကိုများလာပြီဒါပြီးတော့ကိုယ်သုံးတဲ့ပစ္စည်းမှာဘာပါလဲဆိုတာကိုလည်းကိုကိုတိုင်းရှာကြည့်လို့ရတယ်အာဒီ information အစုံကိုဖုန်းထဲမှာရှာလို့ရနေပြီအဲ့ဒါလေးတွေကိုဟိုပြောချင်တာတော့ဟိုသူ့ရဲ့တချင်းလေးအတိုင်းပဲပေါ့နော်စာရင်းရေးထားတယ်ဖတ်ပြီးပါဖတ်တော့ live မှာစုံစုံပြပါရအောင်ပြည့်တယ်မဟုတ်လားစကွင်းကြီးတွေမှာလုံးလိုက်အမြဲတမ်းငါစာရင်းရေးထားတယ်နင်ဖတ်မှာဖတ်ကြည့်ပဲဆိုအဲ့ဒါစရာသိရမလားဒါအလကားဆိုထားတာမဟုတ်ဒါစကွင်းကြီးအတွက်ဒီနေ့မှလည်းသူ့ကိုတမင်တက်တက်တောင်းဆိုထားတယ်ဘာဖြစ်လို့စာရင်းရေးထားတာကိုဖတ်ပြီးပါအဲ့ဒီတင်းလေးတော့ live ဖောင်းအားလုံးပြောချင်တဲ့ message လေးပါလားဒါလည်းပဲ message လေးရတော့စာရေးရတော့ဖတ်ပြီးပါစကွေးနေကဲကြပါဘောနော်အဲ့တော့နောက်ကထရီဆာလည်းပြောသွားတာပါရှင်လဲဆိုတော့အရင်တော့ဆိုလို့ရှိရင် skin care သုံးရင် range တွေပေါ့နော် skin care ရဲ့ဟိုဘယ်ကိုယ့်ရဲ့အသက်ဟုတ်တယ် barrier ဆိုပါ barrier ဆိုပါတော့မယ်30ကျော်ရင်ပါတော့မယ်40ကျော်ရင်ပါတော့မယ်အဲ့လိုအသက်အရွယ်တွေနဲ့အရန်ခွဲပြီးသုံးခဲ့ကြတဲ့ color ရှိခဲ့ပူတယ်အခုနောက်ပိုင်းကအဲ့လိုလုံးဝမဟုတ်တော့ဘူးမရှိတော့ဘူးအဲ့လိုမဟုတ်တော့ဘာဖြစ်လို့ကို skin ကဘာလို့အပ်လဲကိုယ့်ရဲ့အသားကြီးကဘာလို့အပ်လဲကို skin type ကိုသိရမယ်ပြီးတော့ကို skin ရဲ့လိုအပ်တဲ့ need ဆိုသိရမယ်ပေါ့နော်မရှောင်းတော့လို့မရှောင်းတော့လို့ရောဒီ humidity များရဲ့ဆိုထိုင်းစားများရဲ့အတိုင်းမြင်မှာနေတယ်နောက်တစ်ခါpollution များတဲ့အတိုင်းမှာနေရတဲ့သူတွေက aging ပိုဖြစ်တယ်။နေရောင်တန်းနေတန်းလေတန်းအရန်ခံရတာလေ။ဆိုတော့အဲ့ဟာကိုအသက်အရွယ်ပိုင်းခြားနဲ့လိုက်ပြီးတော့မှ40ကျော်မှတောင်းရမယ်30ကျော်မှတောင်းရမယ်မဟုတ်ဘူး။လွန်သွားပြီအချင်းအရန်အိုသွားပြီ။တကယ်ဟုတ်တယ်အချင်းအရန်အိုသွားပြီ။ဥပမာဆိုလို့ရှိရင်ဒါအကောင်းဆုံးဟိုအကောင်းဆုံးဒီဟိုဥပမာလေးပေးရမယ်ဆိုလို့ရှိရင်ပေါ့နော်။အဲတိုက်တာတွေအဆောက်အဦတွေကိုပဲကြည့်။ကိုကပုံမှန်လေးဒီဟိုနှစ်စနစ်တိုင်းပွင့်လင်းရာဒီရောက်လို့ဒါဆေးလေးတုတ်ထားမယ်အဲပြီးလို့ရှိရင် maintenance လုပ်ထားမယ်ပြုတ်ပြင်မိုးမှန်ထားမယ်ဆိုလို့ရှိရင်ဒီအဆောက်အအုံကကြာရှည်တည်တတ်နေခိုင်နေဟုတ်တယ်အဲ့ဒါမဟုတ်ဖဲနဲ့ဆိုလို့ရှိရင်တော့ဒီအဆောက်အအုံကမပြိုလဲအောင်တော့အကြီးစားပြင်ဆင်မှုတွေလုပ်ရတော့မှာပေါ့နော်အကြီးစားပြင်ဆင်မှုလုပ်တယ်ဆိုလို့ရှိရင်အကြီးစားပြင်ဆင်မှုအတွက်ကအကြီးစားပတ်စံတွေကုန်တယ်လေဒီရမှာဟုတ်တယ်အဲ့လိုလေးဆိုတော့ဟိုပြောရမယ်ဆိုလို့ရှိရင်တော့ကာကွယ်ခြင်းကကုသခြင်းထက်ဟိုအများကြီးထိရောက်တယ်ဆိုတာဒါဟာဒီရောဂါမှမဟုတ်ဘူးကိုယ့်ရဲ့အသားရောပေါ့နော်အဲ့လိုမျိုးပြီးလို့ရှိရင်နောက်တစ်ခုကအခုဆိုလို့ရှိရင်အမဆိုလို့ရှိရင်အခုနကပြောသလိုပေါ့အဒီ anti aging ကိုဘယ်ချိန်စသုံးရမှာလဲဘယ်လိုစသုံးရမှာလဲဘာရေးစသုံးရမှာလဲကိုယ့်ရဲ့အသားကိုကြည့်လိုက်ပါအရန်ကိုခြောက်နေတယ်တခါလေးကျတချို့တွေကလေမျက်လုံးအောက်မှာအရာလေးတွေရှိတယ်အဲ့ဒါဦးမင်းရရတာမဟုတ်ဘဲနဲ့တခါလေးကျရေတက်ကအရန်ကိုအလွန်အမင်းခြောက်ခန်းနေတဲ့ဟာမျိုးဖြစ်တယ်အဲ့ဒီအချိန်မှာ eye cream လေးလိမ့်ကြည့်လိုက်အဲ့အရေးဆောင်လေးတွေကပြတ်သွားလိမ့်မယ်တတ်သွားလိမ့်မယ်ပြီးတော့နောက်တစ်ခါကျအမဆိုလို့ရှိရင်ရာသီဥရုနဲ့လိုက်ပြီးတော့အမပြောင်းပြီးတော့သုံးတယ်အမပထမဦးဆုံး Loreal ကိုလုံတော့မမရရမိုးနဲ့လေအမွေးကူနဲ့လှုပ်တော့ဆိုလို့ရှိရင်အမတို့ကဒီခရစ်စတောဒီဟိုက essence ကိုလောက်ခဲ့တယ်။ဝေးရောင်ဝေးရောင်အဖုံးလေးကိုလောက်ခဲ့တယ်။အဲ့တော့ June လဖြစ်တဲ့အတွက်ကြောင့်မလို့ဒါဟာဟိုအဲ့ချိန်တော့ဆိုမိုးရင်းလေ။ဒါဆိုအရင်ဟိုဆိုထိုင်းစာလေးလည်းများတယ်။အဲ့ချိန်ကျတော့အမကဝေးရောင်မျက်နှာပေါ့ပြီးတော့ပို့ပြီးတော့ရေတက်ရှိတယ်။အခုကျတော့ဒါမြောက်ပြန်လေးတိုက်လာတဲ့ဒီလိုမျိုးစောင်းတွင်းအချိန်မှာဆိုတော့သိရမလား။အခုကျအသားပိုးချောက်တဲ့အတွက်ကြောင့်မလို့အမကျတော့အခုဒီလိုမျိုးအောက်တိုဘာလောက်ကနေစပြီးတော့အဖုံးကြီးကိုပြောင်းတော့တယ်အောက်တိုဘာကနေပြီးတော့ March လောက်အထိကိုအဖုံးကြီးတုံးတယ် March ကနေပြန်ပြီးတော့ October ဒီ November ဟုတ်တယ် September လောက်အထိကိုကြာလို့ရှိရင်အဖုံးငွေရောင်လေးပြန်တုံးလိုက်တယ်ဟုတ်တယ်တကယ်လို့တော့ဒါကိုယ့်ရဲ့အသားအရည်ဘာဖြစ်နေလဲဆိုတာကိုကိုယ်အသိဆုံးပဲဟုတ်တယ်အဲ့တော့မှန်ကိုမှန်ဘလူးပါတဲ့မှန်တဲ့ဖြည့်ဖြည့်ပြီးကြည့်မကြည့်စားဖဲပြီးကြည့်စားတော့မလို့ပါနေအောင်တက်ထွက်ပြီးကြည့်နိုင်ကိုတည်နေပါဘူး iPhone ကင်မရာနဲ့ကြည့်လဲ original camera beauty effect မထင်နဲ့အရန်တည်ဆောင်လွန်းကပို့ပြီးတော့လဲပုံမိုက်တယ်ပေါ့နော်ဒီဟာလေးကဒါကျတော့အသားကြီး normal to dry ပါ normal to dry အဲ့တော့ပေါ့နော်သုံးတာဆိုတော့အခုဆိုလို့ရှိရင်ဒီဟာဒီဥရုနဲ့ဆိုအတော်ပဲဒီဟာမျိုးတော့အမြဲချနေရတာဟိုကိုယ့်ရဲ့ counter တွေမှာ beauty advisor အမတွေညီမတွေကပြန်ပြီး feedback ပေးရပါလဲဆိုတော့ငွေရောင်ဖုန်းကိုပဲကိုက TV ကြော်ညာမှာလဲတက်တယ်ပြီးသွားလို့ရှင်မိုးတို့မဝင်တန်းတွေလောက်ထားတော့သူတို့ကကိုအသားကြီးကိုလုံးဝမကြည့်တော့ဘူးသူတို့ beauty advisor ညီမလေးတွေကပြောရင်တောင်မှမဟုတ်ဘူး
ဝင်ရောက်ဖုံးမယ်အမှန်တကယ်တော့ကိုယ်သားရည်က dry ဖြစ်တယ်၆တဲ့၆တဲ့သားရည်နောက်က normal skin ဆိုလို့ရှိရင်ဒီလိုငွေရောင်ဖုံးထက်စာလို့ရှိရင်အနီရောင်ဖုံးကပိုပြီးတင့်တော်တယ်နောက်ကအခုလိုမျိုး seasonal ပေါ့နော် seasonal ကိုရာသီဥတုကအေးနေတယ်ကိုယ်သားရည်၆နေတယ်လို့ခံစားရရင်အနီရောင်ဖုံးလေးရောက်ပိုတင့်တော်တာပို့ဆိုအထဲမှာပါတဲ့ ingredient ဆိုခေါ်ရဲပါဝင်ပစ္စည်းရလည်းအတူတူပဲတန့်စင်ထားတဲ့62ရာခိုင်နှုန်းစင်းမြင့်ခွာပြပါတယ်ဆိုတော့တူတူပဲနောက်တစ်ခါပြီးဟုတ်တယ်ပြီးလို့ရှိရင်သူက micronized technology လို့ခေါ်ရတယ်တကယ်ကိုသေးငယ်တဲ့ technology လို့လုပ်ထားတဲ့အတွက်ကြောင့်မဟုတ်အရေးပြားဆယ်လောက်အထိကိုထိုးဖောက်ဝင်ရောက်နိုင်တယ်ဆိုတော့ပါဝင်တဲ့ပစ္စည်းရောလှုပ်ဆောင်ပုံချင်းရောအတူတူပဲအဓိကကို skin type လေးကိုသိဖို့ရယ် seasonal factors လို့ခေါ်ရဲရာသီဥတုပေါ်မှာလိုက်ပြီးတော့ကို skin လေးကပြောင်းသွားတာကိုသိနိုင်ဖို့လိုအပ်တာပေါ့နော်ဟုတ်တယ်ကဲအဲ့တော့ထပ်ပြီးတော့လေပြောပြချင်တာလေဒီ essence ဘူးလေးကခုနပြောသလိုပုံမှန်အသားရည်ဘာလို့မြန်မာနိုင်ငံမှာဆိုထရီဇာတို့အတွေ့များပုံမှန်အသားရည်တွေလည်းအများများတယ်အဲ့ဒါကိုကိုကိုမသိကြတာပေါ့နော် normal skin တွေလည်းများတချို့ဆိုအသား၆တဲ့လူတွေတော်တော်များအခုလိုရာသီဥတုမျိုးဆိုတချို့လေအစီပြန်တတ်တဲ့လူတော့အသား၆တယ်နော်ဟုတ်ဟုတ်ထရီဇာဆိုအရင်အစီပြန်တဲ့ထမပါတယ်ဒါမဲ့ဒီရာသီဥတုမှာထရီဇာအသားရည်အရင်၆တယ်အဲ့တော့အခုဒီ product လေးကိုဝယ်သုံးလို့ရတယ်ထရီဇာရဲ့ဒီနေရာမှာကန်ဆန်းတဲ့အနေနဲ့လည်းပါဝင်ပြီးတော့ like and share လေးလုပ်ပေးရုံနဲ့လည်းလက်ဆောင်လေးရအောင်မှဖြစ်ပါတယ်အဲ့တော့ like and share လေးလုပ်ကြပါမမေ့ကြပါနဲ့ L'Oreal Paris ရဲ့ main page မှာလွှင့်နေတဲ့ live ကိုပဲ like and share လေးလုပ်ကြပါလို့ပြောဆင်ပါတယ်ရှင်ခုနထရီဇာပြောတဲ့စကားလေးကိုကောက်ပြီးတော့ပြောရလို့ရှိရင်တချို့တွေအရင်အသား၆လွန်းလို့ရှိရင်လည်းအစီပြန်တဲ့အသားရည်ရှိဖြစ်သွားတယ်အရင်အသား၆လွန်းလို့ရင်လည်းဝက်ချံထွက်တယ်နော်ဟုတ်တယ်ဟုတ်တယ်တချို့တွေကကြတော့လေဟာအစီပြန်နေလို့ဒါသူ့ကိုယ်သူအသား၆တယ်လို့သူကမထင်ဘူးဟုတ်တယ်ဒါမျိုးဆိုကိုအသားကွာအရင်၆လာတဲ့အခါမှာဒီအထက်ကဒီအစီ glands လေးတွေကပို့ပြီးတော့အလုတ်လုတ်ပြီးတော့ပို့ပြီးတော့ချွတ်ထတယ်ဘေးနားဆီယောင်းဝင်မှာယူဘေးနားမှာထားထားပြီးတော့ကိုကတော့ဒီကြောင့်မင်းတွေရေးခင်းနေကြရတာကြောက်ကြောက်လာလေးပြောပါစေဒီလိုမျိုးကြီးနေလိုက်လို့နေရှင်ပြောတော့ဝဲလာအစ်ကိုပါဒါဟိုလေးဟိုကိုကကြည်ရှင်ဆီယမဆိုတော့လေကိုကလာလာပြီးတော့ upgrade လာလာလုပ်တာပါဒါလာပြီးတော့ဒေါက်တာဆီယာနေ professor ဆီယာနေပြီးတော့ဒါ endorsement လာယူတာကြည်ရှင်ဆီယမလို့ဟိုလေဒီရက်နေ့တော့တပည့်လေးပေါ့ပါပြောပါတယ်ဟုတ်ကဲ့ပါလုံးပြီးကြရနော်စာစာမွေးစစ်မှာနော်ဟုတ်ကဲ့ဒါဆိုလို့ရှိရင်ပြည်သက်ကြည်ရှင်အားလုံးအနေနဲ့လေထီစာအခုလေအော်တာလီနေမကြီးတစ်ချက်လောက်လုပ်ပြီးပါဦးသူ connection လေးဟိုကနည်းနည်းကျစားရစတူဒီယိုထဲမှာဆိုတော့ပရိသတ်ကြီးနဲ့လည်း interact လေးနည်းနည်းရချင်တယ်အဲ့တော့လေ comment လေးပေးပေးပါပြီးအားလုံးသိချင်တဲ့မေးခွန်းလေးလည်းမေးလို့ရတယ်เนาะအဲ့တော့ပြီးရင်ဆိုလို့ရှိရင်ဒီမှာကျမတို့ရဲ့ glow nation ဥက္ကဋ္ဌရို skin care အကြောင်းတွေမေးပါဒါရေးထားပါဖတ်ပေးပါမယ်ဟုတ်တယ်ဖတ်ပေးပါမယ်အထက်ရရင်ပတ်ပြီးတော့ရေးပါတော့ပတ်ပြီးတော့ပို့ပြီးတော့ရေးပါတော့ပို့ပြီးတော့ message တွေပေးထားပါကိုယ်ဖတ်ပါအဲ့တော့ဒီတော့ဖြည့်ပေးပါเนาะဟုတ်တယ်ဖြည့်ပေးပါရရင်ရတဲ့လောက်ကြည့်ပေးပါဖြစ်ပါတယ်ဟုတ်ပါဖုန်းကနည်းနည်းလေး connection ကြတယ်ဒီဘက်ကနေချက်လောက်ကြည့်မယ်အဲ့တော့လေထိစားအခုလေစာလီမေချာခုနကထရီဇာရောအိုမင်းရောအချင်းတွေပြောနေကြတာပေါ့နော်ကျမအရန်ဒရာမာဖြစ်သွားတဲ့အခိုက်အတန့်တစ်ခေါက်ရှိခွေအဲကြောင့်ကျမအရန်မေးချင်တယ်ဒီမေးခွန်းပရိသတ်ကြီးကိုလည်းအရန်မေးချင်ပါတယ်ဒီမေးခွန်းဘာလို့ကိုတယောက်တည်းဖြစ်တာလားပေါ့သုံးရက်လောက်စိတ်တက်ကြသွားတယ်ခင်းလိုက်စာမှာတကယ်စိတ်တက်ကြတာနော်လုံးဝမပူဒီဟာအတွက်စောင့်ဖြစ်တာမဟုတ်ဘူးနော်စိတ်တက်ကတကယ်ကြခဲ့တာဘာဖြစ်လဲဆိုလို့ရှိရင်အားလုံးမေးချင်တာဘယ်အချိန်မှာကိုကိုကိုစပြီးအသက်ကြီးလာပြီဆိုတာသိလိုက်တယ်။ဟုတ်ဟုတ်ကိုကိုအသက်30မှ40မှမပြောနဲ့နော်။အဲ့လိုဘယ်အချိန်မှလေးသိရမလား။ဟာငါတက်ဟိုသွားပါလား။အေးအိုသွားပါလားဆိုတဲ့ feeling ဘယ်အချိန်မှရလဲ။အမ်ကျွန်တော်လားကျွန်တော်ဆိုရှင်ကျွန်တော်ဒီနာနည်းနည်းအဲ့လိုမျိုးတွန်းပြီးတော့ကျွန်တော်အဲ့နဖူးမှအဲ့လိုအရင်ကတည်းကလားမွေးရပါလားမွေးရပါအိုရလားအဲ့လိုဖြစ်နေဟုတ်လားအဲ့လိုနဲ့တွန့်နေအဲ့လိုဒီနားတစ်ချောင်းအမသိအဲ့လိုတွန့်တစ်ချောင်းနဲ့တွန့်ပြီးတော့စတိုက်တွန့်လာပါနည်းနည်းအဲ့နားကနေစပြီးတော့လို့ထင်းနေကိုကိုကိုလေးကိုကိုထင်းတာထင်းတာကိုကိုကိုထင်းတာထင်းတာပဲဒီမြန်မာလေးကအမတ်ဆယ်နှစ်ငယ်မှတည်းဟုတ်တယ်မငယ်ဘူးလေမဟုတ်တယ်ဟုတ်တယ်ဒီ28မှာလား29မှာ29တော့တူတူပဲလေအဲ့ဆိုအမတက်အမကဒါပေမဲ့မမကဘာမှမတွေ့တော့ဘာတချောင်းမှမတွေ့သေးဘူးအခုနကပြောရလေအာဟိုခုနကပြောဆိုဘယ်ချိန်မှာကိုယ့်ကိုအိုလဲထင်လို့ဆိုတော့ဒီစကားဒီမေးခွန်းကိုယ်နဲ့မသက်ဆိုင်လို့ပြန်လိုက်တော့မယ်ကြော်လိုက်မယ်ကြော်လိုက်မယ်ပါပါရယ်စပရိတ်သက်သူကြော်လိုက်မယ်စင်တခြားကြောင့်လည်းပြောဒီစားကြောင့်မဖတ်တော့ဘူးဒီစားကြောင့်မဖတ်တော့အမကတော့ဗာလဲဆိုအမကတော့ဘယ်မှာထင်လဲဆိုအမကခုခု concentrate လုပ်မယ်တခုခုပြောမယ်ဆိုလို့ရှင်ဒီလိုလေမျက်မှောက်ကဒီလိုတစ်ဖက်ကကြုံသွားတယ်တစ်ဖက်ကအဲ့လိုကြုံတော့ဘာလဲဆိုအခုနောက်ပိုင်း eye cream လိမ့်လို့ရှင်ဘယ်လိုလိမ့်လဲဆိုလို့ရှင်ရယ် eye cream ကိုနှစ်ဖူးပါလိမ့်ဒီလိုတွေတွေလိမ့်ပြီး smile line တွေပါချပြီးနှစ်ဖူးတွေပါလိမ့်ချထည့်မယ် smile line လဲတော့ဘူးတော့အသုံးလိမ့်နေလိမ့်နေတစ်ခါလေးကြလို့ရှင်လေကိုကလေဘာထင်လဲဆိုတော့လေ eye cream ကအရန်ကိုကောင်းတဲ့ဟာ eye cream ဆိုတာတကယ် concentrate ဆိုတဲ့အတွက်ကြောင့်မလို့ဘာလို့လဲဆိုမျက်နှာတစ်မျက်နှာလုံးမှာလိမ့်ချတယ်နောက်နေ့အရန်လှနေရမယ်ဥမာဒီမနေ့ကညဆိုလို့ရှိရင် eye cream ကိုတစ်မျက်နှာလုံးလိမ့်ထားတယ်
อ๋อเออที่ยောက်เลยเนาะเอ้าบ่ที่ยောက်เด้เพราะว่าไอ้ครีมน่ะคอนเซนเทรทဖြစ်တာဆိုတော့ तू มาบ่ายหาပြီးတော့ညလုံးအောက်ကအသားရည်ကအနုညံ့ဆုံးအဲ့လိုအနုညံ့ဆုံးအသားရည်အတွက်ထုတ်ထားတာဆိုတော့ဒီ skin တစ်ခုလုံးကိုသုံးဖို့ safe ဖြစ်တယ်ဟိုဟိုကိုစိတ်စိတ်ချလက်ချသုံးလို့ရတယ်ပေါ့နော်တချို့တွေကအဲ့ဒါဆိုတော့ eye cream သုံးကြတယ်အဲ့ဒီတချို့နိုင်ငံတွေမှာဆိုလို့ရှိရင် eye cream for face ဆိုပြီးတော့အရန်ကိုနာမည်ကြီးနေရအခုဟုတ်တယ် facial foam နဲ့ရေချိုးပြီးတော့ eye cream ကိုတစ်မျက်နှာလုံးလိမ့်တယ်ဟုတ်ကဲ့အကျန်းနေလားအဲ့ဒါကြောင့်လို့အိုမင်းကြီးရောင်မှုတွေကိုမခံစားရဘူး။ तू ကအဲ့ဒါဆိုရင်တော့အိုမင်းကြီးရောင်တာနဲ့ပတ်သက်သူနဲ့မဆိုင်ဘူးလေ။မဆိုင်ဘူး။ပြဿနာထင်တာတော့လေအသက်ကြီးလာလို့ဘယ်ချိန်မှခံစားရလဲဆိုတော့အဲ့လိုကိုကိုနီယောင်ထဲမှာမှန်ကြီးလိုက်တဲ့အချိန်ပေါ့နော်သိရမလား။ဘာလို့ဆိုတော့ဟိုဂျူအမှောင်ထဲမှာဆိုမသိတာဘူး။မသိတာဘူး။အရေးဆုံးကမထွက်လာနီယောင်ထဲမှာတကယ့်နီယောင်ထဲမှာလေနေခင်းပတ်လေမှန်ကြီးချလိုက်ဟာအမဟို WE လဲဆိုလို့ပြောအဲ့နီမီလေးပေါ့အသားတွေပါမြင်နေရအတွင်းနဲ့အသင်းကအသားတွေကိုထိစက်ဆိုရင်ဒီနားတွေအရေးချောင်းပေါ်လာတာဒီနာအရင်ရီတော့လေဒီဒီနားတွေပေါ်လာရဲ့အရှိတန်တော့အဲဟုတ်တယ်ဟုတ်တယ်အရှိတန်တော့ဒီမျက်လုံးသားတွေပေါ်လာအဲ့ဒါပါတင်းကသွားပြီအိုပြီပေါ့တဲ့မလုံးနဲ့တင်းသားဆိုတော့ကျမတို့မျက်လုံးလေးနဲ့ပဲပြုံးဟုတ်တယ်တင်းမပြုံးရီလည်းအရင်ရီလို့မြောက်မောင်ရွှေနည်းနည်းလေးပြောပေးအသက်ကြီးလာပြီဆိုလို့ရှိရင်ဘယ်နေရာတွေရစသည့်တာလဲကျမတို့ professor ကိုမေးမယ်အဲဟုတ်ပရော်ဖက်ဆာပြောပါအဓိက8 key zone ဆို8 key zone ဆိုတာ8နေရာမျက်နှာမှာကြည့်လို့ရှိရင်8နေရာအစပြီးတော့ကိုကိုကိုအိုမင်းရင်ယော်လာတယ်ပြီးတော့ကိုကိုကိုဟာငါ over လားဆိုပြီးငါ over လာပါလားဆိုပြီးတော့လေခံစားမိရဲ့ခိုက်တန်လေး8နေရာ8နေရာနှစ်ဖူးမှာဒီ wrinkles လေးတွေအရေးချောင်းလေးတွေပေါ်လာမယ်ပြီးပါလို့ရှိရင်ခုန glonation ပြောသလိုတခုခု concentrate လုပ်တဲ့ဆိုလို့ရှင်လူရမျက်မှောင်ကြုံတယ်အဲ့တော့ဆိုတော့ဒီနေရာကလည်းစပြီးမြင်ရတယ်အရေးကြောင်းပြီးတော့မျက်ခွန်ကတဖြည်းဖြည်းနဲ့အသက်ကြီးလာရင်လေတွဲကျလာတာလေဒီမျက်ခွန်ပြီးတော့ကြီးချေရာတွေပေါ်လာတယ်ဒီဘေးမှာကြီးချေရာအဲ့ဒါတော့နော်ဟုတ်တယ်ကြီးချေရာတွေပေါ်လာတယ်ပြီးတော့ smile line ကတဖြည်းနဲ့နက်လာတာ smile line အရင်ပေါ်လာတာလေဟုတ်ကဲ့အဲ့ဒါကြောင့်ခုနောက်ပိုင်းအကြီးပြုံးနေလာတယ်ခဏကြောပဲကြီးလူပဲလောက်တော့တယ်ဟုတ်ထော်ပြီးတော့ပြုံးလုံးမယ်ဒီခါ smile line မပေါ်ဘာလို့ထော်ပြီးချောချင်လားထော်ပြီးထော်ချင်ဆောင်ပါလေဟုတ်လေလို့အဲ့လိုအဲ့ဒါပြုံးနေရတော့ငါမပေါ်တော့ဘာလဲနော် smile line ပြီးဝင်ပန်းဖို့တော့ပန်းဖက်ကတင်းတင်းရင်းမရှိရောကြာလာတွဲကြလာတာဟုတ်တယ်ဒီနားရည်လေးဒီလိုအောက်ကိုတွဲကြလာတာနော်ပြီးတော့မေးစီအောက်တိတာလေတချို့ဆိုမင်းနဲ့ထက်နေအဲအဲ့လိုမျိုးမတိတာအောင်အများရန်ဒီလိုမေးစီကိုငေါ်တာငေါ်ရတယ်ပြောမယ်ဘာမို့ပါဒီလိုပဲမော်ရပြီးတော့လဲရွေးကကြောတွေပါထားအောင်ပြီးတော့တချို့တွေရှိရင်ညနာပဲအရင်ခဲလောက်တာလဲပြီးတော့လုံးဝကယူမစားလဲပြီးမှအရင်အကြောင်းနေညနာလေးကတော့အိုးတင်း youthful skin ပြီးတော့လဲပြီးကလဲပြီးကအခွားညနာသမီးဟိုကလေဒီ skin care လိမ့်လို့ရှိလို့ရှင်လေဘင်းကနေပြီးတော့ဒီရင်ဘတ်ဒီအထိအကုန်လိမ့်တာဒီပေါ်ပိုင်းတစ်ခုလုံးနုနေအောင်အဲ့ဒါဟုတ်တယ်နော်ကျွန်တော်အဲ့လောက်ရမလို့တယ်ကျွန်တော်အဲ့လောက်လောက်လောက်ပြီးတော့ဒီရင်အသားတွေလေဘာပြော main ကလေးဆိုတော့ဒီနေရာရင်ဘတ်ဒီအသားတွေကလိုတယ်တခြားဘာနဲ့မှမဆိုင်ပါဘူးကိုယ့်ရဲ့ဒီလေဘင်းကပြဿနာဘာလဲဆိုတော့နောက်တစ်ခုအရန်ကြောက်ဖို့ကောင်းတာကဒီလို anti aging ဟာတွေမှပဲဒီလေဘင်းတွေဘာတွေကိုတကယ်ကိုထိထိရောက်ရောက်ဒါကာကွယ်ပေးနိုင်တာပြဿနာမျက်နာကိုပတ်စံရှိလို့ရှိမျက်နှာကိုကြိုက်တာလှုပ်လို့ရတယ်။လဲပြီးအိုသွားရင်ဘာမှလှုပ်လို့မရအဲ့ဒါ short ရှိတယ်။အကိစ္စက short အကြီးရှိတယ်။အဲ့တော့ဟုတ်တယ်။အဲ့တော့လဲပြီးကိုအိုလို့မရဘူး။တခြားနေရာအိုလို့ရှိရင်ပတ်စံရှိရင်ရှိတယ်လို့ကိုကပတ်စံနဲ့ဖို့ပြီးလှုပ်လိုက်လို့ရပြီမယ်။လဲပြီးကိုဖို့လို့မရအောင်။အဲ့ဒါဆိုတော့အတိကဘာလဲဆိုတော့ skin care ကိုမှန်မှန်လိမ့်ရမယ်။အာဒါဟာ skin care ဒီလိုမျိုးဟာတွေကဒါဟာနေ့ချင်းညချင်းဖြစ်လာမယ်။ဟာချလောင်နေရည်ကန်တွေကိုခုံစင်းလိုက်တာမဟုတ်ဘူး။ကိုယ့်ရဲ့ဇွဲလုံးလဝတိယအကုန်ရှိမှဒီဟာကကိုရဲ့အသက်နဲ့ထပ်တူအာဒါဟာဟိုပါလာမဲ့တံပိုးလေးတစ်ခုပေါ့နော်ဟုတ်တယ်ဟုတ်တယ်အဲကြောင့်လို့လေအာ트리ဇာတို့ skin care လိမ့်ဖို့မပြင်းနဲ့သူကဘာလဲဟိုအမြဲအရန်ကြားနေကြစကားလေးရှိပါတယ်ကဘာမှမလာရမိမှမရှိဘူးပြင်းတဲ့မိမှပဲရှိတယ်ဆိုလို့လေနော်တကယ်အများကြီးပြောတယ်အဲတီးယုတ်စကားပုံမှလည်းရှိတယ်အဲ့လိုမျိုးတကယ်တဲ့ဒါလေတကယ်မှန်တယ်ဒီလားတကယ်မပြင်းနဲ့ skin care ကလေ트리ဇာတို့အရင်တော့အရန်ပြင်းခဲ့တာအရန်လာစင်လာပြီးနောက်ပိုင်းလုံးဝမပြင်းရတော့တကယ်ရန်ပြောရလို့ရှိရင်လေကိုယ့်ကိုယ်ကိုမယုံလို့ရှိရင်လူတိုင်းမှာဖုန်းရှိတယ်ကွာဖုန်းမှာတိုင်မှာပေးထားလိုက်မိတ်ကပ်ဖြတ်တယ်မျက်နှာတစ်တယ်ပြီးလို့ရှိရင်ဒီမှာ toner သုံးမယ်ပြီးရင် essence သုံးမယ်ပြီးတဲ့အခါမှာ night cream လင်းပြီး eye cream လင်းကြည့်9မိနစ်ထပ်ပို့မကြဘူး9မိနစ်ထပ်ပို့ကြလို့ရှိရင်တော့လာဒါယူကြရမှာဘာလို့လဲတော့အဲ့လိုမသိဘူးပေါ့ကျွန်တော်တို့ကြာအဲ့တော့24နာရီမှာ9မိနစ်ကတော့ကိုပေးကိုပေးတဲ့နဲ့ဒါရင်းနှီးမြုပ်နှံမှုအကောင်းဆုံးရင်းနှီးမြုပ်နှံမှုပဲဟုတ်တယ်ကိုကိုဘယ်တော့မှတစ္ဆာမဖောက်မှာ skin care เนาะဟုတ်တယ်နော်အရင်နေဝယ်ထားလိုက်တော့ဝယ်ထားလိုက်တော့ရင်းနှီးပြန်ရတာလဲ skin care ပါဟုတ်တယ်ဟုတ်တယ်15မျိုးလေး15မျိုးလှတယ်15မျိုးစာလှတယ်3မျိုးလေး3မျိုးစာပဲလှမယ်အဲ့တော့အခုလောလောဆယ်မှာဆိုလို့ရှိရင်
ကိုကတော့ဒီထဲမှာအရန်တန်လာတော့ youth coat ကအရန်တန်နေပြီးတဲ့အခါကျနောက်တစ်ခုကဒီ eye cream အရန်မိုက်တယ်နော်ဒီနှစ်ခုတော့နော်แกอ่ะสมมุติว่า product တွေကိုအသေးစိတ်သွားကြမယ်အဲ့ဒါဆို product အသေးစိတ်သွားတာကိုကျမတို့ဒီလိုလေးစဉ်းစားမယ်မမဝင်းတပြောခုနကโอเมียวဆက်သူနဲ့မဆိုင်ဆိုအဲ့ဆိုကျမတို့နုပြုတ်ချင်းခီးစင်လေးပါเนาะနုပြောင်ဘယ်လိုလေးလောက်ကြလဲစိတ်ပြုတ်ကိုဘယ်လိုလေးတွေနေကြလဲပေါ့အဲ့ပြီး skin care လေးဘယ်လိုလိမ့်ကြလဲလောက်ပါအောင်နည်းနည်းပပအတူချုံလေး sharing okay step 1အနေနဲ့ဆက်လိုက်မယ်เนาะနုပြုတ်ကြည်လင်ချင်းခီးစင်ကိုခေါ်ဆောင်အောင်ပါဆိုအာပြင်းနေကြရင်လဲပြန်အောင်ဖောက်လို့ရတယ် step 1အနေနဲ့အလုံး cleansing လုပ်ကြမယ် cleansing လုပ်ကြမယ်ဆိုတော့အရင်တော့က cleansing အပတ်မှာလည်းပြောခဲ့ပါတယ်အခုချိန်က mask တွေတက်ရတယ် mask down ဖြစ်တဲ့ wet chain တွေ mask down ဖြစ်တဲ့အသားရည်မညင်ညာတာတွေပြီးသွားလို့ရှိရင် mask ရဲ့အပေါ်မှာအသားရောင်တစ်မျိုးအောက်မှာအသားရောင်တစ်မျိုးအဲ့လိုမျိုး mask ဖြစ် mask တက်လို့ဖြစ်တဲ့ဆိုးကျိုးတွေလည်းရှိနေရပါတော့ဆိုတော့မဖြစ်မနေတက်နေကြတဲ့အချိန်မှာ double cleansing လုပ်ကြမယ်ဆိုတော့ step 1ကတော့ micellar water သုံးဖို့သုံးမယ်ပေါ့နော် step 2ကတော့facial foam နဲ့တုံးမယ် makeup foam နဲ့ပြင်တက်မယ် yes facial foam က cleansing step အနေနဲ့မဖြစ်မနေအခု revitalift dermalift series ကဒီ facial foam လေးက2020တစ်ခုလုံးမှာတကယ်ကိုပစ္စည်းပြတ်ခဲ့တာပေါ့နော်ပစ္စည်းပြတ်ခဲ့တာအခုမှဈေးကွက်ထဲကိုပြန်ပြီးတော့ဝင်လာတာပြီးသွားလို့ရှိရင်ဒီပစ္စည်းလေးကအားလုံးကိုဟိုတကယ်ကိုကြိုက်ခဲ့တဲ့လူကြိုက်များခဲ့တဲ့ marketing မှာလည်းတကယ်ဟိုနာမည်ကြီးတဲ့ product လေးပေါ့နော်ဈေးကွက်ထဲမှာပြန်ရောက်လာပြီဆိုတာပြောချင်ပါတယ်ပြန်လည်မိတ်ဆက်တဲ့ပွဲလေးပေါ့ပြီးရင်ပို့ပြီးတော့ upgrade ဖြစ်လာတယ်လို့ပြောရတယ်နော် upgrade ဖြစ်လာတယ် formula အထက်မှာပါတဲ့ formula ကိုပြီးသွားလို့ရှင် packaging ကလည်းအသစ်ဖြစ်လာတယ်ဆိုတော့အထက်မှာခုနပြောတဲ့ Sandal Asia တွေကလို့ခေါ်တဲ့စင်းမြင့်ခွာရွက်ကနေပါတဲ့ပောင်ဝင်ပစ္စည်းရှိတယ်နောက်တစ်ခါသူ့မှာ LHA လို့ခေါ်တဲ့ပောင်ဝင်ပစ္စည်းလည်းရှိတယ် glycerin ပါတဲ့အတွက်ကြောင့်မလို့မျက်နှာတက်ပြီးလို့ရှင်ချောက်ချောက်ကြီးဖြစ်မနေဆူဆူလေးနဲ့ဆူဆူလေးနဲ့အီအီလေးကျန်ခဲ့တဲ့ facial foam ပေါ့နော်ဆိုတော့အဲဒါကြောင့်မလို့သူ milky cleansing foam လို့ခေါ်တာဆိုတော့ဒါ cleanse ဒီမှာတခုပြောစင်တာကလေတချို့တွေကဘာလဲဆိုတော့လေရေချိုးလိုက်လို့မျက်နှာတက်လိုက်လို့ရှင်လေကျန်ထော်ပြီးကျန်ခဲ့မှကြိုက်တာဟုတ်တယ်အဲ့ဒါမှကြီးပြောင်းနေလို့ထင်ကြတာနော်အဲ့ဒါအရမ်းမားတယ်နော်မကြမ်းမဲ့နဲ့ဆူဆူအီအီနဲ့ချောကြီးချောကြီးကျန်ခဲ့တာမှဒါတထေးဖီလေးဟုတ်တယ်အဲ့ feel ကိုခံစားကြည့်တယ်ပြီးတော့အဲ့ feeling ရတဲ့ပစ္စည်းအဲ့ feeling ရတဲ့ product ကမှတကယ်အကောင်းဆုံး ingredients ရှိတာနော်ဟုတ်တယ်အဲ့ဒါထူစားအခုပဲပြောမလို့မျက်နှာတက်ပြီးငငယ်ရော idea လေးမျက်နှာတက်ပြီးလုံးဝ6ကတ်နေတော့မှကြိုက်တာအဲ့6ကတ်နေတဲ့ဟာတွေအကုန်လုံးကလေ ingredient တွေကအလောက်စိတ်မကြည့်သူတို့ဟာတွေအကုန်လုံးကပုံမှန်ဟာလေးတွေဖြစ်တာများတယ်မင်းကလေဆိုဤဝီကြံခင်အဲကိုအကောင်စား brand တခုသုံးနေရမယ်အရင်သိတာတယ်နောက်တစ်ခုကတော့ step 2အနေနဲ့toner milky toner လေ toner ဆိုရင်တချို့တွေကအဲ့လိုဟိုအရည်ကျဲကျဲနဲ့ watery ဖြစ်တဲ့ဟာကိုမကြိုက်ဘူးပေါ့ဒီ dermalift series လေးကတကယ်ကိုခုနမဝင်တန်းလဲလိမ့်ပြထားတယ်ပြန်လိမ့်ပြလိုက်မယ်နော်ဟုတ်ပြီဒီဘောက်လည်း pass ပါစိတ်ဝင်စားတယ်တော့ဆိုတော့ milky toner လေ no yee လေ no yee လေဆိုတော့ तू ကပြီးတော့အမားတို့မြန်မာအမျိုးသမီးတော်တော်များများကလည်းအာစပြီးတော့ဟိုးအရင်ဒါအမှန်တိုင်းပြောလို့ရှိရင်ဒီ note ရေးဆိုတဲ့ကိစ္စကဒီ L'Oreal တို့တွေပဲစခဲ့တာပါပဲအရင်ဗမာပြည်ကနော်ဒီ skin care တွေစရောက်တဲ့ဒီ90ခုနှစ်ပိုင်းလောက်ကနေပြီးတော့စပြီးတော့လုပ်ခဲ့တော့ဒီ note ရေး note ရေးဆိုပြီးတော့ကြိုက်ကြတာဆိုတော့အထူးသဖြင့်ဒီလိုမျိုးအရေးကျဲကျဲလေးတွေကိုဘယ်လိုသုံးအောင်မှမသိရတဲ့လူတွေအတွက်ဒါဟာတကယ်ကိုပို့ပြီးတော့ moisture ပို့များများပါတာပေါ့နော် moisture ပို့များများပါတယ်ပြီးသွားလို့ရှိရင်ဒီတော့ကျွန်မတို့ရဲ့ slide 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 ကဒါမလစ်အက်ဆန့်အနည်းရောင်အဖုံးလေးစန်ဒလာအေရှာတီကတန့်စင်ထားတဲ့စီမင်းခွာရွက်62ရာခိုင်နှုန်းပါဝင်တယ်ပြီးသွားလို့ရှိရင်သူ့မှာတကယ့်ကိုပြုတ်လောက်ထားတဲ့နီးပညာတကယ့်ကိုသင်းငယ်အောင်ငါးစတခြား ingredients တွေငါးစပိုသင်းငယ်အောင်ပြုတ်လောက်ထားတဲ့အတွက်ကြောင့်မလို့အသားရည်ရဲ့ဆဲလွှာအထိဝင်ရောက်နိုင်ပြီးတော့အထက်မှာ moisture လို့ခေါ်တဲ့ရေတက်ကိုအပြည့်အဝဖြစ်ပြီးတယ် collagen ထုတ်လုပ်မှုအားပေးတယ်နော် collagen အခုနော်တောက်တာတွေထိုးတာတွေတောင်လုပ်နေရတာနော်လင်းယုံနေတဲ့ကအရင်လင်းယုံနေတယ်နော်ပြီးတော့နောက်တစ်ခုကဒီဟာကလေအလုံးကိုပြောချင်တာကဒီဟိုဒီဟာလေးကိုကလေလက်ထဲမှာထည့်ပြီးတော့သုံးလေးဇက်လောက်ပဲထည့်ပြီးတော့လက်ပေါ်မှာဒီလိုမျိုးလေးပေါ့နော်ဒီမျက်နှာပေါ်မှာဒီလိုလေးပုတ်ပေးရမယ်အဲ့တော့ပန်းတီးနဲ့ဗာလေးပြချင်တာပန်းတီးနဲ့ဆန်ပြချင်တာပန်းတီးနဲ့ဆန်ပြချင်တာဟိုဒီ essence ရဲ့အာနိသင်ကိုပန်းတီးနဲ့ဆန်ပြချင်တာဟုတ်ဆိုပန်းတီးအောက်ဆပန်းတီးစားဖို့မယ်ချင်တယ်နော်ပန်းတီးလေးကခွဲထားပြီးတော့ဒီတိုင်းထားလိုက်လို့ရှိရင်လေတလက်တာ oxidize ဖြစ်တယ်လို့ခေါ်တာကိုလေတလက်ပြီးပြီးရင်မဲသွားတာအဲ့တော့တချမ်းကိုကြတော့ essence ကိုလိမ့်ပြထားမယ်တချမ်းကိုလုံးဝမလိမ့်မယ်နဲ့ထားထားမယ်အဲ့တော့ဘလို့ဖြစ်မလဲ jewel တချမ်းဆိုပြီးဝိုင်းကြည့်မယ် okay လိမ့်ထားတဲ့အချမ်းနဲ့လိမ့်ထားတဲ့အချမ်းနဲ့ဘလို့ကွာချမှုရှိမလဲပေါ့နော်လိမ့်လိုက်ပြီအဲ့ဒါတပြင်းလုံးနှစ်ဖက်လုံးလိမ့်လိုက်မယ်မှာဒီဘက်ကိုကြတော့နှစ်ဖက်လုံးလိမ့်မယ်နှစ်ဖက်လုံးလိမ့်မယ်ဒီဘက်ကိုကြတော့လုံးဝပန်းတီးတစ်ချောင်းမလိမ့်မထားပန်းတီးချောင်းမဟုတ်ဘူးပန်းတီးမပြောပါနဲ့လူရဲ့လက်မှာတော့တော်တော်တိတာနေပါတော်တော်တိတာနေပြီဆွတ်ဆူအီအီလေး
collagen ni yang tang ni jara treasure pyo thulo myo le da long wa collagen ni tang ni jara bro jom le da bo jom le sei lo a ti wo tu a tho phaw win yau pyo collagen thol lo mu a pi de a ye chang ni wo long wa wo tat ta si ya no ma phit yang le ka kwe pi da bo pre tat sei treasure ta khu le di ni ya ma phit bi pyo chin na le ha a khu mai sat ni da o mi yon chin ka kwe da nga ro ro 25 be shi ti 26 be shi ti de ko ri ma lo ti ma thin ne no ma thin ne no lo re no ai chain ma sa pi yo sa pi lo wa ro ma a da ma le a tat 40 le he 20 ne tu lai da so da a lo chain ni lo myo ba no 50 လေဒီပြီးတော့ဟိုကိုရီးယားနောက်တစ်ခုကပို့ဆိုတာဟိုကိုအမေကိုရီးအမေတွေခစ်တုံးသွားဆိုလို့ရှင်တိတ်ပြီးတော့နုပြိုကြတာပဲတိတ်ပြီးတော့ဖြစ်တာပဲလို့ပြောတဲ့အချက်ကဘာလဲဆိုတော့တစ်အချက်ကသူတို့ခစ်မှာတော့ကဒီခရမ်းရောင်လုံးကြီးတယ်ခရမ်းရောင်လုံးကြီးတယ်ခရမ်းရောင်လုံးကြီးတယ်ပြောပြီးတော့မှကို့ဘာခရမ်းလုံးရောင်ကြီးခရမ်းလုံးရောင်ကြီးကအဲ့လောက်ကြီးဒီမပြင်းသေးဘူးအုံဆုံးတော့အဲ့လောက်မပါသေးဘူးလေတို့ညံ့ညံ့မှုရေတို့ညံ့ညံ့မှုတွေကလည်းအဲ့လောက်မရှိသေးဘူးပြီးတဲ့အခါမှာ technology ကလည်းအရင်ကြီးမမြင့်သေးတဲ့အတွက် TV ကြီးတဲ့အချိန်ဖုန်းကိုင်တဲ့အချိန်တွေဆိုတာတိတ်မရှိသေးတဲ့အတွက်အမေရိကခစ်တုံးကတော့မလဲငါတို့ခစ်တုံးကတဏ္ဍာလိမ့်လိုက်တာပဲဆိုတာရပေမဲ့ဒီခစ်မှာကကစ်စနေရတောင်းဆိုမှုရမရတော့ဘူးအဲ့ဒီအကြောင်းမလို့ကဲ message လေးပေးပါဦးပေးလိုက်တော့မယ်ဟုတ်ရေရေခဏဒီ message လေးမပေးခင် message လေးမပေးခင်ကျမတို့အတခြားဟာလေးနည်းနည်းလေးရှိတယ် promotion လေးလည်းနည်းနည်းလေးဝင်ရအောင်မယ်နော်အဲ့ဒါလေးရလုံးမယ်လေးနော်ကျမဈေးပန်းလေးနည်းနည်းခင်ပြရစေရှင်အဲ့ဒါလေးမပြောခင်အမဟိုကနောက်ထပ် step လေးလည်းနည်းနည်းလေးထပ်ပြောပေးပါလားနောက် step number 4ပေါ့နော် step number 4 step အကုန်လုံးပဲပြောလိုက်တော့မယ် trace အမအလုံးတော့တည်အောင်တက်ဆက်တယ်တည်တော့နော် okay essence ပြီးသွားလို့ရှင် you go ဒါ you go စိတ်အခု 30% off ရှိပါတယ် 30% off ရှိတယ် you go ကတကယ်ဟို Laura Paris ရဲ့ရောင်းအားအကောင်ဆုံး product ရောင်းအားအကောင်ဆုံးပစ္စည်းလေးလို့လည်းပြောလို့ရတယ်သူကသူ့မှာအဓိကဟိုပေါင်းခံထားတဲ့ဆေးပဲပေါ့နော် 98% ပါဝင်တယ်ပေါင်းခံထားတဲ့ဆေးပဲဆိုတာဘယ်လိုလဲလွယ်လွယ်ကူကူပြောရလို့ရှိရင်ဟိုအားလုံး food poisoning ရဘူးကြမယ်ထင်တယ်အထက်လန်အောင်ရှော့အဲ့လိုမျိုးပေါ့နော်ဖြစ်တယ်ဆိုလို့ရှိရင် bio တောက်ကြတယ် probiotics ပြန်တောက်တယ်သူကခန္ဓာကိုယ်ထဲမှာကောင်းတဲ့ဓာတ်ကိုပို့ပြီးတော့ပွားများစေတာပေါင်းခံထားတဲ့ပစ္စည်းတွေကဆိုတော့ဒီဟာဒီ skin ရဲ့ဘာလို့မျက်နှာပေါ်မှာကောင်းတဲ့ဓာတ်ကိုပွားစေပြီးတော့ဖြစ်စေပြီးတော့ barrier လို့ခေါ်တဲ့အပြင်ကနေတန်ရေတန်လေတန်ကိုကာကွယ်ပေးတယ်ပြီးသွားလို့ရှိရင်သူကပေါင်းခံထားတဲ့အတွက်ကြောင့်မလို့မျက်နှာပေါ်မှာ dead cells တွေပေါ့နော် cell အသေးတွေကိုဖယ်ရှားပေးရဲဆိုတော့အနောက်ကသူ့နောက်ကလည်း skin care ဒီစီးတွေအားလုံးရဲ့အာနိသင်ကိုနှစ်ဆပို့ပြီးတော့အားကောင်းစေတယ်နှစ်ဆပို့ပြီး efficient ပို့ဖြစ်စေတယ်ဆိုတော့ဒီဟာလေးကလည်း booster ပေါ့ booster boost လုပ်လိုက်တာဒီဟာလေးကလည်းမရှိမဖြစ်ကိုယ့်ရဲ့ skin care မှာဘယ်ဟာနဲ့မှ replace လုပ်ဘယ်ဟာနဲ့မှအစားထိုးဖို့မဟုတ်ဘူး skin care ကို add on လုပ်ပြီးတော့ထပ်ထည့်ပြီးသုံးရမယ်ဟာဟိုခါတိုင်းတခြား skin care တွေသုံးနေတာရှိရင်လည်းဒီဟာကိုထပ်ပြီးတော့သုံးလို့ရတဲ့ဟာ addition ထပ်ပြီးတော့ glow ဖို့ထပ်ပြီးတော့ကြည်ဖို့ထပ်ပြီးတော့ကောင်းတဲ့ထက်ကောင်းဖို့လုပ်လို့ရတဲ့ဟာမျိုးတခု essence ပြီးမှလင်ရမှာเนาะ essence ပြီးမှလင်ရမှာတော့နာလိမ့်မယ် essence လိမ့်မယ်ပြီးရင်ဒီ pre-essence you got လေးလိမ့်မယ်ဆိုတော့30ရာခိုင်နှုန်း 30% discount ရှိရနော်အခု18000ကျော်ဝင်ကျင်မယ်အဲတစ်ခါတလေတပတ်မှာနှစ်ခါလောက်တော့မာစာလည်းအများနဲ့ mask out တယ်တကယ်အများနဲ့ mask out တယ်ဟုတ် mask out မင်းညာဥလာလေးရောပြီးရင်တော့ဟုတ်တယ်ကိုပဲ day cream ဒါမှမဟုတ် lotion night cream ဟုတ်တယ်နော် day cream နဲ့ night cream မှာတခုပြောချင်တာကလေအဲဒီလိုမျိုးတကယ်ကိုယ့်ရဲ့အသားမှာလိုအပ်ချက်ရှိပြီဆို day နဲ့ night เนี่ยတကယ်ကိုခွဲပြီးတော့သုံးရပါတယ်ဘာဖြစ်လို့လဲဆိုတော့ day ဆိုဒီမှာ तू อ่ะဘာအတွက်ကိုပေးတာလဲဆိုတော့ तू ကာကွယ်မှုကိုပေးထားပြီးတော့ night မှာမှတကယ်ကိုကုသမှုနဲ့ပြန်လည်ပြီးတော့ skin ရဲ့ဒီ cells ရဲ့ renewal ကို तू อ่ะပို့ပြီးတော့အားဖြည့်ပေးတာဖြစ်တဲ့အတွက် day cream နဲ့ night cream နဲ့တူလားဆိုရင်မတူပါဘူးလုံးဆောင်ချက်တွေလည်းမတူပါဘူးအဲ့ဒါလေးကိုသိစေချင်တာပါဟုတ်တယ်ခွဲပြီးသုံးရမယ်ခွဲပြီးသုံးရမယ်เนาะဘာလို့ဆိုကိုအိတ်နေတဲ့အချိန်မှာမှ cell တွေဖြစ်ပွားမှုပြီးသွားလို့ရှိရင်ဒီတစ်နေ့လုံးပျက်စီးခဲ့တဲ့အသားရည်ရဲ့ဓာတ်ကို night cream ကပြန်ပြီးကုစားပေးတာဆိုတော့လေဆိုတော့ Dermalift ရဲ့ day cream လေးကြောင်းရင်ပြောလိုက်မယ်သူကခုနပြောသလိုပဲ Dermalift series တစ်ခုလုံးမှာက Centella Asia Tiger လို့ခေါ်တဲ့ဆေးမြင့်ခွာရွက်တန့်စင်ထားတဲ့ဆေးမြင့်ခွာရွက်ပါတယ်နောက်က Proretinol Proretinol A ကရှမ်းမိုက်တယ် L'Oreal ရဲ့တကယ်ကိုကိုပိုင်နည်းပညာပေါ့နော် L'Oreal ကစပြီးတော့ Pioneer ထုတ်ခဲ့တဲ့ ingredient ပတ်ဝန်းပစ္စည်းလေးဖြစ်တယ်သူကကြတော့အရေးအကြောင်းတွေကိုလုံးဝတိတိတသာသတ်သားစီတယ်ကာကွယ်ပေးတယ်အသက်အရွယ်ကြီးလာလို့ရှိရင်ကို့အမေတွေအဖွားတွေကြီးလာရင် skin တွေကတဖြည်းနဲ့ပပလာတည်ရမှာမဟုတ် skin တွေကပလာကို့လိုမျိုး elasticity ဆွဲဆက်နိုင်စမ်းမရှိတော့ဘူးအဲ့ဒီဟာကိုမဖြစ်အောင်ကာကွယ်ပေးတာက proretinol A သူဟာအမဖတ်ကြည့်တယ်သူကလည်း collagen debt ထွက်ဖို့လှုပ်ဆော်ပေးတဲ့ဟာတစ်ခုပါဟုတ်တယ်အဲ့ကြောင့်မလို့အခုဒီနောက်ပိုင်းမှာ retinol ကလေskin care ကြိုက်တဲ့လူရဲ့လူနေရတဲ့ဘယင်မဖြစ်တဲ့ retinol ပါတဲ့ product တော့ဒါပေမဲ့
ဒီ L'Oréal Paris ကဘာကောင်းတော့လဲဆိုရင်သူ့ရဲ့ပါဝင်မှုနှုန်းကထီစာတို့အတွက်ဒါ safe ဖြစ်တဲ့ဥစ္စာဖြစ်တဲ့အတွက်ကြောင့်မလို့ဟာငါနဲ့မတည့်ပါဘူးစိုးရိမ်စရာမလိုဘူးเนาะကိုကကိုတခြားတွေဝယ်သုံးနေတော့မှငါနဲ့မတည့်ပါဘူးရှောင်းအဆောင်အလာတွေဆောင်းရမှာရှိသေးတယ်ပြီးတော့ဒါကပြီးတော့ SPF 35 PA+ PA+ sunscreen ရဲ့ရေးကြည့်တယ်နေအောင်တန်ကောက်ရရမယ်ဒါပေမဲ့ PA+ နှလုံးပါရင် SPF 35ပါရင်ဆိုရင် sunscreen တော့အသုံးမလုံးဝမမီးနဲ့เนาะဟုတ်တယ်ဟုတ် sunscreen ပြောလို့လဲဆိုတော့ဟိုဒီမှာ day cream မှာပါပြီးသားမလို့ဒီဟာလေးကအိမ်ထဲမှာနေရင်တော့ဒီဟာလေးနဲ့လုံလောက်တယ်။ဒါပေမဲ့အပြင်ထွက်မယ်ဆိုရင်တော့အပေါ်ကနေပြီးတော့ sunscreen တုံးတော့ထပ်ပြီးတော့သုံးပါသုံးစီချင်တယ်နော်။ဟုတ်ပြီးတော့ night cream လေး night cream လည်းဒီလိုပဲ night cream ဒီ Dermalive night cream ကအရင်ကောင်းတာ။ဟုတ်သုံးမဟုတ်သုံးတယ်သုံးတယ်မလား။သုံးပါတယ်ရှင်သုံးပါတယ်ရှင်ဟုတ်ကဲ့ရှင်အရင်ကြိုက်အရင်ကြိုက်သူဟာဘာတိတာွားလဲဆိုလို့ရှိရင်အဲမပြောရပေမဲ့ပြောလိုက်ပါတော့မယ် HA serum နဲ့ဒါနဲ့ပေါင်းသုံးတယ်ဆိုတဲ့အခါမှာလေဒီနေရာရောင်းနေရ HA serum ကလေ HA serum သုံးပြီးတဲ့အခါမှာဥပမာဒီ essence ကိုသုံးတယ်သုံးပြီးတော့ဒီ essence လေးကိုသုံးပြီးသွားတဲ့အခါမှာ HA serum ကိုသုံးပြီးတော့ဒီဟာကိုသုံးတဲ့အခါမှာဘာတိတာလာလဲဆိုတော့ဒီချွေးပေါက်ဒီနေရာမှာလေအမမတဖြည်းဖြည်းနဲ့ဒီနေရာလေးမှာချွေးပေါက်၄-၅ပေါက်လောက်ကျဲနေတာရှိတယ်အဲ့လေးတွေပြန်ကျင်းသွားတယ်အဲ့ဒါ retinol ရဲ့တကယ်အဓိကဟာပဲပေါ့နော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ပြီးတော့လုံးဝမမီးမလျော့ဟုတ်တယ် eye cream eye cream ရေရတပြင်းလာလုံးလိမ့်တာ eye cream သူတွေကလေအားလုံးကလေ eye cream လိမ့်ဖို့ဘသူမှအယုံမရဘူးဟုတ်တယ်ဟုတ်တယ်ဟုတ်တယ်မင်း eye cream မလိမ့်သင့်ဘူးပဲထင်နေတာနော်မလို့သေးတာမရှိတော့မေယာ treaser ဘယ်နေရာနေစပြီးအိုးလာတယ်လို့ခံစားရလဲဆိုတော့ stress များတဲ့သူတယောက်လည်းဖြစ်တယ်ပြီးရင် computer ကြီးကိုကြည့်ပြီးတော့မျက်မှောင်ကျုံလိုက်ဆန့်လိုက်တာအမြင်လုံးနေသူဆိုတော့လေဒီနားရီမှာဒီနားရီမှာကိုအမြင်ဆက်ဆက်ခြင်းသတိထားမိတာ line လေးပေါ်လာအောင်ဆိုတော့အဲ့ကြောင့်အရင်တော့ eye cream သုံးတဲ့အလေးချက်မရှိခဲ့ဘူးအခုမှအဲ့တော့မှကငကနဲ့တော့အားကစားလို့တော့မှအဲ့ကိစ္စတော့ဒါတကယ်တမ်းပြောလို့ရှိရင်အမှန်တိုင်းဝင်ခံရအမဒါအမလည်းအမှန်တိုင်းဝင်ခံလို့ရှိလို့ရှိရင်ကိုအသက်ကြီးလာတာကိုကဘာလို့ပျော်လဲဘာလို့ဂုဏ်ယူလဲဆိုလို့ရှိရင်ကိုငငယ်တုန်းကလုံခဲ့တဲ့ဟာလေးတွေကိုကိုရဲ့နောင်လာနောင်သားတွေကိုဝေမျှပေးလို့ရတယ်ပြောပေးလို့ရတယ်တကယ်တမ်းပြောလို့ရှိရင်အမဒီ eye cream ကိုအသက်25မတိုင်ခင်တည်းကအမလိမ့်တယ်နေတိုင်းလိမ့်သလားဆိုရင်တော့နေတိုင်းတော့မဟုတ်ပါဘူးဒါပေမဲ့အသက်25 28လောက်မှအမနေတိုင်းလိမ့်ပြစ်လာတယ်အဲ့အတွက်ကြောင့်မလို့အခုဒါဖះစုအမှန်တိုင်းပြောလို့ရှိရင်အမဒီညနာဘေးနားမှာအမဘာမှပြုပြင်ထားခြင်းလည်းမရှိဘူးဘာမှလှုပ်ထားခြင်းလည်းမရှိဘူးဒါတကယ်ကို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 ပြန်ပြီးတော့ဒါကျေးဇူးဘာကျေးဇူးအတင်ဆုံးလဲဆိုလို့ရှိရင်စောစောစီစီစကွင်းကဲလှုပ်ခဲ့တာကိုကိုကိုကျေးဇူးအတင်ဆုံးပဲဒီချိန်မှာအရန်ကိုပတ်စံတတ်တာတဲ့အတွက်ကြောင့်လို့ရွှေတွေဝယ်ဆုနိုင်ပါတယ်ရှင်အဲ့ဒါတကယ်နော်ဟုတ်တယ်ဟုတ်တယ်ကိုလှုပ်တဲ့အချိန်မှာ skin care ကိုဇဲရှိရှိနဲ့လုပ်ရင်နောက်ပိုင်းနေမှာမလိုလားရွှေအများကြီးရမယ်တကယ်ပတ်စံတွေအများကြီးကုန်ခံပြီးတော့အမတခြားဟာတွေလှုပ်စရာမလိုတော့ဘူးပေါ့နော်တစ်ခေါက်တစ်ခေါက် treatment သွားယူရင်နည်းနည်းနော်နော်ပတ်စံမှာမဟုတ်တာ skin care ဆိုတာ5000ဆိုရင်ဘယ်နှလားတော့သုံးလို့ရလဲ treatment တစ်ခါယူရင်5000ဆိုပလုံးမဲ5000ဆိုဘာမှလုံးမရဘူးဘာမှလုံးလို့မရဘူးနော်ဈေးကနေမှာ5000ဆိုတဲ့ဟိုဟာလေရိုးတနေမျက်နှာတက်ပြီးတော့ပဲပြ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 နဲ့လေးစားပုတ်လုတ်လိုက်တဲ့ဟာ5000ပဲတစ်ခါပဲပြီးသွားပြီတည်ရမလားမကောင်းပြတာမဟုတ်ကောင်းပါတယ်ဒါပေမဲ့တစ်ချိန်တစ်ခါကို5000နဲ့ရတယ်ဆိုတော့ဒါလုံးဝ basic outfit ပေါ့နော်တစ်ခါတလေဒီလိုမျိုးမေးစီတွေပဲတင်းမို့တော့ high food တွေပဲဆိုလို့ရှိရင်10သိန်းကျော်15သိန်းနေလဲပေးရတာပေးရတာပဲလေဟုတ်တယ်လို့ဆိုတော့အဲ့ဒါကြားလို့ရှိရင်လက်စွပ်တကွင်းစာဖြတ်သွားပြီဆိုတော့လေလက်စွပ်တကွင်းမဝယ်ဝင်လိုက်တော့ပါဒါပဲကျင်းနီးလိုက်နေနော်ဟုတ်တယ်ဟုတ်တယ် okay ဒါဆိုလို့ရှိရင်ဒီစား promotion လေးပြောပြမယ်ကဲကျမတို့အစင်းစင်းမိတ်ဆက်ပြီးပြီဆိုတော့အခုဆိုလို့ရှိရင်ပရိသတ်ကြီးနေနေလဲဒါပို့ပြီးတော့တည်သွားပြီခုနကလေဒီစား comment လေးတွေထဲမှာတွေ့တာဘာလဲဆိုလို့ရှိရင်ဥမာတချို့မဲ့ချောက်ရှိတဲ့လူတွေတုံးလို့ရလာလို့မိထားတယ်ရှင်ရတယ်ရတယ်နော်မဲ့ချောက်ရှိတဲ့လူတွေတုံးလို့ရတယ်တချို့ပြောတယ်အသားရည်တယ်တချို့ညာအစီပြန်တယ်တချို့က6တယ်ပေါ့နော်အဲ့လိုတွေရောတုံးလို့ရလာရတယ်ရတယ် skin types အတွက်ထုတ်ထားပါတော့ရတယ်နော်ကြတော့ skin texture ရဲ့ uneven ပေါ့နော်ဒီအသားအရည်ရဲ့မညီတာကိုပြန်ပြီးတော့သူကလုတ်ပြီးတယ်ပြီးတော့နောက်တစ်ခုကများသောအားဖြင့်อ่ะဒီဟာ hard chalon whitening မဟုတ်ဘူးဒါချွတ်ဆေးတွေနဲ့ whitening မဟုတ်ဘူးဥပမာကိုယ့်ရဲ့မျက်နှာပေါ်မှာရှိတဲ့ဒီနေလောင်တန်းကြောင့်ရဲ့အသက်အရွယ်အိုမင်းရောတာကြောင့်ဖြစ်လာတဲ့ဒီအမဲဇက်လေးတွေအယောင်ပြောင်းတာလေးတွေကိုသူကဖယ်ရှားလိုက်တဲ့အတွက်ပို့ပြီးတော့မျက်နှာ brightening effect ကိုရမယ်ပြီးတော့တကယ်ကိုပို့ပြီးတော့ကြည်လင်လာတဲ့ဒီအသားညင်ညာမှုနဲ့အသားဂလိုးမှုကိုရမယ်ပေါ့ဟုတ်တယ်အဲ့တော့ဒီမှာတချို့ပြောထားရင်ဘယ်သက်ရွယ်နေစသုံးလို့ရလဲဆိုတော့ခုနကပြောသလို product ကလေဘယ်သက်ရွယ်မှာစသုံးရတယ်လို့မရှိဘူးအေးပေါ့ဆယ်ကျော်တက်အောင်ဆိုရင်တော့မရသေးဘူးပေါ့နော်ဆယ်ကျော်တက်အပေါ်ဆိုရင်တော့သုံးလို့ရကိုယ့်အသားရည်ပေါ်မှာပဲမတည်ဘူးကိုယ့်အသား6တာလားကိုယ့်အရေးချောင်းလေးတွေနည်းနည်းလေးစမြင်နေလားတချို့ကွာ25လောက်ပဲရှိသေးတယ်ဒါပေမဲ့အရေးချောင်းလေးစမြင်နေပြီဆိုရင်သုံးလို့ရနေပါဘူးအဲ့တော့ဘယ်သက်ရွယ်မှာဆိုသုံးလို့ရပါတယ်အစီပြန်တဲ့အသားရည်နဲ့အစီဖုလေးရှိရင်ကိုသုံးလို့ရလားတဲ့ဟုတ်ပါတယ်သုံးလို့ရရတယ်နော်အစီပြန်တဲ့အသားရည်နဲ့အစီဖုလေးရှိနေသုံးလို့ရပါဆိုတော့စန်တန်လားအဲ့အရာတွေလည်းကောင်းတယ်အစီဖုတွေလည်းအရင်ကောင်းတယ်ဟုတ်တယ်ပြီးနောက်တစ်ခုကလေဟိုများသောအားဖြင့်တက္ကသိုလ်ကျောင်းသူလေးတွေဆိုလို့ရှိရင်လေဥ
မှာ engineering တက်တဲ့လူတွေပါလေဆိုအရန်အပြင်ထွားရတယ်အဲ့လိုမျိုးလူမျိုးတွေကပို့လို့တယ်ဘာဖြစ်လို့ဆိုကိုယ်တို့အိမ်ထဲမှာနေတဲ့လူနဲ့အပြင်တစ်ချိန်လုံးထွက်နေရတဲ့လူနဲ့ဆိုလို့ရှိရင်တို့တွေရဲ့ဒီအပြင်မှာထိတွေ့မှုကပုံများတယ်နော်ဟုတ်တယ်ဟုတ်တယ်အဲ့တော့ဒါတက်ကတော့ကျောင်းသူအရွယ်ကနေစပြီးတော့တောင်းလို့ရပြီဟုတ်တယ်ဒါကိုယ့်ရဲ့အသားအရည်ကိုအဲ့ထက်ကစတော့နာတဲ့ကကာကွယ်ပြီးသားဖြစ်သွားမယ်ပို့ပြီးတော့ဒါကိုယ့်ရဲ့အသားအရည်ကိုဒါထိမ့်သိမ့်ဆောက်ရှောက်ပြီးသားဖြစ်သွားမှာပေါ့ဟုတ်ပါတယ်ရှင်ကဲဒါဆိုလို့ရှိရင်ဒီမှာဈေးတွေကတောက်လျှောက်မင်းနေကြပြီဆိုတော့ကဲပရိသတ်ကြီးเนาะပစ္စည်းတွေမကုန်ခင်မှာမြင်မြန်လေးဝယ်ထားဖို့လိုတယ်เนาะအဲ့တော့ဘယ်ကနေဝယ်လို့ရလဲဆိုလို့ရှိရင် www.lossus.com.mm ဝယ်လို့ရတယ်လို့အခု pin comment ပေးထားတဲ့ link မှာတွားရောက်ပြီးတော့လဲ order form ဖြည့်ဆက်ပြီးတော့ဝယ်ယူလို့ရပါတယ်အဲ့တော့ဒီနေ့မှာအဓိကမိတ်ဆက်သွားတာဆိုလို့ရှိရင် L'Oréal Paris ရဲ့ Dharma Live ပေါ့เนาะ series ပဲဖြစ်ပါတယ်အဲ့မှာဆိုလို့ရှိရင်မျက်နှာတစ်တဲ့ဟာနေအစ essence ကောနောက်ပြီးတော့ပြီးတော့ pre toner ရော essence ရော pre essence ဖြစ်တဲ့ you coat လဲပါတယ်ပြီးတော့day cream night cream eye cream အကုန်ပါပါတယ်အဲ့တော့ promotion အနေနဲ့ဆိုလို့ရှိရင်လည်းထီစားတို့ဘာတွေရနိုင်လဲဆိုရင်အခု promotion 3မျိုးရှိတယ် promotion 3မျိုးထဲမှာ essence မှာတွဲယူမယ်ဆိုလို့ရှိရင်เนาะ essence ရဲ့နောက်ပြီး day cream ရဲ့ night cream ရဲ့3မျိုးပေါ့เนาะဘာလို့တွဲပေးထားတာလဲဆိုတော့တစ်ခုတည်းသုံးရင်သုံးတာတစ်ဆိုင်ရင်တွဲပြီးသုံးတာပို့ပြီးထိရောက်တယ်အဲ့တော့ essence လိမ့်လိုက်မယ် day cream လိမ့်လိုက်မယ် night cream လိမ့်လိုက်မယ်ဆိုရင်ပို့ပြီးတော့ငွေရနှုတ်ပြသွားမယ်အဲ့တော့အဲ့၃မျိုးပေါင်းရင်ပုံမှန်ဈေးကပုံမှန်ကောင်တာမှာသွားဝင်9000ကျော်ပေးရမှာเนาะအခု live အတွင်းမှာလေးလေးထက် click တစ်ချက်နှိပ်ပြီးဝင်လိုက်ပြီးဆိုတာနဲ့ဈေးလေးနဲ့9000နဲ့9000ကျော်လေးနဲ့ရမှာဖြစ်ပါတယ်9000ကျော်မှာနေနဲ့ပတ်စံနေအရန်စုမိနေပြီပြီးရွှေတွေဝယ်တော့နော်ဟုတ်ပါတယ်ရှင်အဲ့မှာစုထားတဲ့9000ကျော်ကိုရွှေဝယ်ရန်ဆိုတဲ့စိုက်စုဘူးကြီးတဲ့ထည့်ချလိုက်ဟုတ်တယ်ပြီးသွားပြီဆိုလို့ရှိရင်နောက်ထပ်တစ်ခု promotion ဒုတိယ promotion ဒုတိယ promotion အနေနဲ့ကကြတော့တချို့ကဒီ essence ကလည်းအရင်နာမည်ကြီးပြီးသားဆိုတော့ဒီက essence ဝယ်ပြီးသားတွေရှိတယ်အရှိမောင်လည်း live တွေလုပ်ထားရဲဆိုတော့လေနော်အဲ့တော့ကိုက essence ရှိပြီးသား okay ဒါဆိုလဲရတယ် day cream night cream ပဲလိုချင်တယ်ဆိုလို့ရှိရင်မဝင်းမင်းသားပြောထားတာနော် day cream night cream ခွဲသုံးမှရမယ်အဲ့တော့နှစ်ပူးဝယ်မှရပါမယ် day cream night cream ဝယ်မယ်ဆိုလို့ရှိရင်တော့အဲ့နှမျိုးပေါင်းရင်မျက်နှာသစ်စိပူစရာမလိုတော့ဘူးဘာဖြစ်လို့လဲဆိုတော့ revital lift dharma lift ဟုတ်တယ် facial cream နဲ့မှာပါတယ်ပါတယ်ကျွန်မကင်ပေးပါမလားလက်လေးပါစလို့ဒီလိုလေးပါစေဒီနှစ်ခုတွဲဝယ်မယ်ဆိုလို့ရှိရင်ဒီသားတို့အာ revital lift dharma lift facial foam ကိုရမှာဖြစ်ပါတယ် facial foam ကလည်း2020မှာပစ္စည်းပြက်လောက်တဲ့ဒီကိုလုံးဝနေရာတကာမှာပစ္စည်းပြက်လောက်တဲ့ဒီကိုရောင်းကောင်းတဲ့ product တစ်မျိုးပါ okay ဒါပြီးသွားပြီဆိုလို့ရှိရင်နောက်ထပ် product ပါအဲ့ဒါတော့ခုနကမဝင်းသားလည်းပြောတယ်ပြီး mommy show လည်းပြောသွားတယ်ဒီသားတို့နောက်လိမ့်မဲ့ skin care တွေကိုနှစ်ဆပို့ပြီးတော့လာလိုက်တော့ဒီမှာလေးနှစ်ဆပို့ပါရမှာရမယ်နှစ်ဆပို့ပြီးတော့ဆုံးမှုအားကောင်းအောင်လို့လုပ်ပေးတာကတော့ဒီ pre essence လေးပဲဖြစ်ပါတယ် you coat pre essence ကိုတပူးထဲဝယ်မယ်ဆိုလို့ရှင်တော့30%ခိုင်နှုန်း discount ပါရှင်သူကတော့ပုံမှန်ရောင်းစေး16000ကျော် 18000 ကျော်လေးနဲ့ရမှာဖြစ်ပါတယ်အဲ့တော့ပုံမှန်ဝယ်မယ်ဆိုရင်ကဟမ်ပုံမှန်တော့ဝယ်မယ်ဆိုရင်ဆိုအာဒီလိုဆိုအောင်သွားရလေအဲ့တော့ဒီက30ရာခိုင်နှုန်းကိုရွှေဝယ်ရန်ပုံနဲ့တခါထက်ထက်ကဲအဲ့ဒါဆိုလို့ရှိရင်ယူတော့ဘာပဲပြောပြောဒါเนาะဒါရွှေတွေအများကြီးဖြစ်နေပြီเนาะအဲ့ဒါဆိုတော့အဲ့တော့ဒီ live မှာဒီပတ်ဆက်နေစုပြီးဝယ်လိုက်မယ်ဆိုလို့ရှိရင်တိတ်မကြခင်မှာစိတ်ရွှေရတာ live ဒီမှာကျမတို့အောက်မှာ comment ပေးပြီးဝယ်လို့ရပါပြီเนาะဟုတ်တယ်เนาะနောက်တစ်ခုဟာဒီခါကန်ခေါ်လာเนาะဒီခါလေးဟာကဲအဲ့တော့ကျမတို့ပြောမယ်အကြောင်းအရာလေးတွေကိုတိတိချာချာဖတ်ဖို့အတွက်အထူးဟိုဘက်မှာ message ပေးဖို့အတွက်ရောက်နေပြီမြန်မာဟိုမှာလေဟိုမှာ ready ဖြစ်နေပြီ ready ဖြစ်နေပြီကဲမဟုတ်ဒီဥစ္စာကကျွန်တော်ကိုယ်တိုင်သူ့ကိုတကယ်ကို personally request လုပ်တာဘာဖြစ်လို့ဆိုတော့စာတွေကိုရေးရေးပြီးတော့ကျွန်တော်တို့တွေကတင်တယ်ဒါပေမဲ့မဖတ်ကြတဲ့အတွက်ကြောင့်မလို့ရေးထားတဲ့စာလေးတွေကိုဖတ်ပေးပါလို့ message လေးပေးကြပါတယ်ရှင်ညအောင်မေးမိပါပါဟုတ်အမတို့ပြောသလိုပဲပေါ့နော်ဟိုရေးထားတဲ့စာရင်းလည်းဖတ်ပေးပါပြီးတော့ဒီနေ့ဆိုလည်းအရန်ကိုတန်တဲ့ promotion တွေရှိပါတယ်ဆိုတော့အများကြီးလဲအပေးဖို့လဲကျွန်တော်ဒီကနေ့ပြီးတော့ဖိတ်ခေါ်ပါတယ်ပြီးတော့ like and share လဲအခုကနေဆက်ပြီးတော့လုပ်လို့လဲမိပါတယ်ဆိုတော့ like and share လေးလဲလုပ်ပေးပါလို့ပြီးတော့ L'Oréal လဲဒီထက်မကအများကြီးအောင်မြင်ပါစေပြီးတော့ဒီနေ့ပွဲလေးမှာလဲအများကြီးရောင်းရပါစေလို့ဆုတောင်းပေးပါတယ်ဗျာချင်းနေနေလဲအတူတူလိုက်ဆိုလို့ရပါလေI'm to know boo, here we go, get it done.
message တွေတော့ပေးနေပြီเนาะဟုတ်ကဲ့ရှင်ဒီနေ့ပြောတဲ့စကားတွေကိုနားထောင်ဖို့ပဲလိုရင်းစာရင်းမဟုတ်တော့ဒီနေ့ကစကားတွေပြောတော့နားထောင်ဖို့ပဲဒါပေမဲ့နောက်ပိုင်း Lorry Paris page ကိုသွားတဲ့အခါကျရင်ရေးထားတဲ့လေးတွေကိုဖတ်ပေးပါတော့ဟုတ်ပါရဲ့ရှင်အဲ့ဆိုလို့ရှင်ခုနပန်းတီ challenge လဲမလက်ထဲရောက်နေပြီဆိုတော့ကြည့်လိုက်အောင်ဘယ်ဘက်ကလိန်ထားရလဲဘယ်ဘက်ကမလိန်ထားဟုတ်တယ်လေဒီဘက်ကလိန်ထားရလေเนาะဒီဘက်မှာအကွင်းလိုက်ပုံညူနေတာဟုတ်တယ်ရှုံလိုက်ကျောင်းသွားပြီ oxidized တွေဖြစ်သွားပြီတော်တော်အိုသွားတယ်နော်တော်တော်အိုတယ်ပန်းသီးလေးတော့တော်တော်အိုပါတယ်ချက်ချင်းလိုက်ရင်ကိုရီမလင်းရင်နော်ဒါတော့ပန်းသီးကတော့လှသေးတာနော်ပန်းသီးက original beauty ပါသေးတာဆိုတော့ essence လိမ့်ထားရပါလေအနီအောင်ဖုံးလေးလိမ့်ထားရပါကလုံးဝဆွတ်ဆိုလေးနဲ့မဲသွားရလည်းမရှိဘူး oxidized မဖြစ်ဘူးဒီဘက်ကရမ်းမဲနေပြီနော်ဟုတ်တယ်ကဲဒါဆိုလို့ရှိရင်အခုကတော့ပရိသတ်ကြီးက product တွေတော့ဝယ်ပြီးပြီဒါပေမဲ့နီးစနစ်မှန်မှန်သုံးဖို့လိုတယ်အထူးသဖြင့်ခုနကဒီအပြောနဲ့ပဲပြောသွားဘာပြီးဘာသုံးဘာပြီးဘာသုံးအခုလက်တွေ့ပြမယ်ပြီးရင် hatch long reserve ဘလိုပုံစံလေးလဲဆိုကြည့်ရမယ်ဟိုဟိုချစ်ချင်းခုနပြောလို့နှက်ရည်ကန်နဲ့ခုံစင်လိုက်တယ်လို့တော့မဖြစ်သွားပြီဒါပေမဲ့လိမ့်ပြီးနဲ့မလိမ့်ခင်ကတော့သိတာတယ်ဟုတ်တယ်နော် skin care လုပ်ပြီးရတဲ့အချိန်နဲ့မလုပ်ရသေးတဲ့အချိန်ကအရင်သိတာတယ်အဲ့တော့ step by step ပြောသွားမယ်အမပန်းသီးကိုဒီဘီနာလေးမှတင်လိုက်လို့ရတယ်တင်လိုက်နော်မမေရှောင်းကနေပြီးတော့ဘီနာကနေနည်းနည်းလေးပြောပေးပါတော့ဒီဘက်ကမော်ရယ်ညီမငယ်လေးက demonstrate လေးလုပ်ပြီးနော်အဲ့ဆိုလို့ရှိရင် teacher တို့အဲ့မှာဘလို့သုံးရမလဲဘလို့လိမ့်ရမလဲဆက်ပြောသွားမယ်နော်ဂျာထဲမှာအားလုံးကကိုယ့်ရဲ့ tips တွေရှိနေဝင်ပေးပြီးနော်ဟုတ်တယ် step 1အနေနဲ့step 1 ਨੇ facial form လေးတော့ဟုတ်ပြီဒါ makeup ဖြတ်ပြီးပြီ makeup ဖြတ်ပြီးပြီ cleansing လည်းလုပ်ပြီးပြီဒီညီမလေးကမျက်နှာအော်အရှိမသူ makeup လိမ့်ထားတာကို micellar water လေးနဲ့ဖြတ်ထားရပါတော့။ဆိုတော့ facial foam လေးနဲ့မျက်နှာတင်မယ်။ဒါ milky foam လို့ပြောထားတဲ့အတိုင်းပဲသူ့ရဲ့ texture လေးကအလုံးမဲ့တွေ့ရမယ့်အတိုင်းပဲ။ပြီးွားရင် leather လို့ခေါ်တဲ့အမြုပ်လေးတွေထွက်သွားအောင်လက်မှာလက်နှစ်ဖက်မှာပုတ်မယ်နော်။မျက်နှာတင်းနှီးမှန်းရမယ်နော်ဟုတ်တယ်မျက်နှာပေါ်ဒီဟာကိုတေးချပုတ်ပြီးသွားတဲ့အခါမှာမျက်နှာမှာအ ਨੇ ဆုံးပုတ်တဲ့အခါမှာဆိုလို့ရှိရင်စက္ကန့်30လောက်ထားမှသူကဒီသူ့ရဲ့ဒီဟိုအာနိသင်အပြည့်အဝကိုရမှာပေါ့နော်အဲ့လိုမျိုးဆိုတော့ဆိုတော့ဘာနှစ်ဖက်ကိုစက်ဝိုင်းပုံလေး
တက်မယ်ပြီးရေလေးနည်းနည်းထဲအမြုပ်ကလေးထွက်လာအောင်နောက်တစ်ခုကဒီအချိန်မှာမျက်နှာကိုလုံးဝလက်သေးနဲ့ကုတ်ချင်းဖဲ့ခြင်းလုံးဝမလုပ်ရပါဘူးလက်ထိတ်ကလေးတွေနဲ့လှုပ်ပေးပါအဲ့အချိန်ကြာလို့ရှင်တခါတည်းကိုယ်အသားကသွေးလည်ပတ်မှုအာကောင်းသွားပြီးသားဖြစ်သွားလိမ့်မယ်အဲ့အချိန်ကြာလို့ရှင်သွေးလည်ပတ်မှုကောင်းတဲ့အတွက်ကြောင့်မလို့ပို့ပြီးတော့အသားရေကပို့ပြီးတော့ဒါပို့ကောင်းလာတယ်ကိုယ့်ရဲ့ quality ကောင်းလာတယ်ပြီးတဲ့အခါကျရှင်လည်းချွေးပေါက်ထဲမှာရှိတဲ့ဒီဟာတွေကတခါတည်းအာဟိုတန့်စင်ပြီးသားလည်းဖြစ်သွားတာပါနော်ဟုတ်တယ်ပြီးရင်မျက်နှာလေးကိုရေနဲ့ပစ်ချမယ်အဓိကကတော့ဆက်ပြာတွေပြအောင်တစ်ကမယ်နော်အဲ့တော့ကိုတော့ဝင်တက်လိုက်ခြင်းကိုတက်မြဲမြဲများလားဒီနေ့မိတ်ကတည်းသိမ့်မလိန်တာဆိုတော့လေမိတ်ကမလိန်တာမိတ်ကမလိန်တာဒီမှာလည်းဖောင်ဒေးရှင်းမလိန်တာဒီနေ့ရှင်းကျော်ကြတာပဲကျွန်တော်ရစကင်ကဲပြီးရတယ်ပုံမှန်တန်းပြီးပါနေတင်လိုက်တယ်ရိုင်းလိုက်ပါညစေလက်တော်မွေးဆိုလဲဒါ origin နဲ့ပဲအဲ့ဒါတော့မပြောတော့ဘူးမဟုတ်ပါဘူးပြောတော့ပါရှင်ဒါတမင်တသက်အားလုံးပြင်းနေမှာဆိုလို့ညီမလေးမိဒါမဟုတ်မျက်နှာတင့်နေတော့ဒါဖြော့ပြေးပါဖြော့ပြေးတသက်ပါမှန်တယ်တော့မဟုတ်ပါဘူးအရန်ကိုစူးစမ်းပြီးလုံမထားပါတယ်ဒီကိစ္စနှစ်နာရီတုန်းကြာနှစ်နာရီဒီကိစ္စအရန်ကိုလုံမထားရယ်မိတ်ကောက်ကို9နာရီခွဲတော့ပြင်တော့9နာရီခွဲတော့စပြင်တော့9နာရီခွဲမှဒီဟာမတိုင်ခင်မှအနက်ကောက်ပြီးတော့အသေးသန့်လာဆိုတော့ဒါ milky phone ဖြစ်တဲ့ခါကျတော့ဒီညီမလေးရဲ့မျက်နှာမှာလုံးဝချုပ်သွားတာပြီးတော့မျက်နှာချင်းချင်းချိန်ခဲ့တာမျိုးလေညတော့ငငယ်တော့မျက်နှာတင်မျက်နှာတင်ဘာဖြစ်လဲဆိုတော့ချောက်ပြီးတော့ကျန်းသွားပြီးကြီးပြောင်းသွားရလို့ခံစားရရဆိုတဲ့ဟာတွေကဒီခေတ်ကြီးမှကျန်းသွားမှဒီခေတ်ကြီးရမှဒါခေတ်သစ်စနစ်သစ်မှာမျိုးမျိုးမရှိတော့တက်လှုပ်ပြီးသွားလို့ရှိရင်စို့ဣနူးညံ့ပြီးတော့ချွတ်ကြည့်ချွတ်ကြည့်လေးဖြစ်တော့မှဒါဟာဈေးကြီးတဲ့ဒါဟာဈေးကြီးတဲ့ပစ္စည်းတွေကိုတောင်းနေပြီဆိုတော့အထေး feeling ဈေးကြီးတဲ့မျက်နှာလေးဖြစ်နေမှာပေါ့နော်ဟုတ်တယ်အထေး feeling အဲ့ပြီးတော့လာဈေးကြီးတဲ့မျက်နှာ second step toner လေးတုံးကြည့်မယ်နော် okay လာ toner ကခုနကပြောသလိုပဲ milky toner ဖြစ်ပါတယ်ဆိုတော့လိမ့်လိုက်တဲ့အခါမှာကော်တွန်ဘတ်ထဲကို3လေးစက်လောက်ထည့်မယ်ပြီးရင်မျက်နှာပေါ်မှာ second သူက cleansing step ရဲ့နောက်ဆုံးအဆင့်ပေါ့နော်မျက်နှာတန့်စင်တဲ့အဆင့်ရဲ့နောက်ဆုံးအဆင့်တိုနာလည်းကျော်လို့မရဘူးနော်ဟဲ့ကျမ asset လိမ့်မရပဲတိုနာမလိမ့်တော့မရဘူးနော်အဲ့လိုတကယ်မရဘူးတိုနာလိမ့်ကိုလိမ့်ရမှာနောက်တစ်ခုကတိုနာကိုသုံးတဲ့အခါကျလို့ရှင်ခွင်းနဲ့သုံးရမလားအာနက်နဲ့သုံးရမလားအဲ့ကိစ္စကတော့တကယ်တမ်းပြောလို့ရှင်ကိုယ့်မျက်နှာကလုံးဝပြောင်းစစ်နေအောင်တက်ပြီးပြီးကိုယ်မှာတကယ်ကို confidence ရှိနေပြီဆိုရင်တော့ခွင်းမလိုပါဘူးဒါပေမဲ့လည်းခွင်းနဲ့သုံးတဲ့အတွက်ကြောင့်မလို့တိုနာကိုခွင်းနဲ့သုံးတဲ့အတွက်ကိုယ့်မျက်နှာမှာရှိတဲ့နောက်ဆုံးအဆင့်ဒီရှိသမျှဟာတွေအကုန်လုံးကိုဖယ်ရှားပြဖို့အတွက်ခွင်းကဒါကိုပို့ပြီးတော့အာရင်ဖြည့်ပေးရဆိုတဲ့သဘောပါပဲဒါကတော့ခွင်းနဲ့သုံးတာမသုံးတာတော့ကိုယ့်ရဲ့အာစိတ်နှစ်သက်မှုပေါ်မှာမူတည်တဲ့အဲ့ဒီအတွက်ကြောင့်မလို့ဒါကတော့ကိုစိတ်ကြိုက်ပေါ့နော်ထီစာတော့လေဟိုမျက်နှာအသားရေလှဖို့အတွက်ကတန်ရှင်းမှုပုံမှာရံအရေးကြီးရလို့ထင်တယ်အဲ့ဒီအတွက်ကြောင့်ထီစာဆိုရင်ဂွန်းနဲ့ပဲတုံးတယ်အမဂွန်းကိုအဂွန်းနဲ့ဟာကိုအမကညဘက်ကြရင်ဂွန်းနဲ့တုံးတယ်မနဲ့အိယာထားလို့ရှိညမနဲ့အိယာထားရင်မတုံးဘူးဟုတ်တယ်ဟုတ်တယ်အဲ့ဆိုရင်တတိယအဆင့်နဲ့ essence လေးတုံးမယ်သူကဘယ်လိုတုံးရမလဲဆိုရင်လက်ဖွားရဲကို3 4စက်လောက်ထည့်မယ်လက်ဖွားရဲမှာအနွေဒီခန္ဓာကိုယ်ရဲ့အပူချိန်လေးရအောင်ပေါ့နော်အနှွေးတက်လေးပေးလိုက်မယ်ဒါမှအသားရင်းကိုနှင်းလင်းမြင်းမြင်းစိတ်ဝင်သွားမှာပေါ့အဆင့်ကတော့လေအရင်တော့သုံးရကောင်းမဲမသိဘူးနောက်ပိုင်းဒီကိုဗစ်ကာလမှာလေအရင်လာကျတော့နှစ်ဖူးလေးကနေစပြီး tap tap လုပ်မယ်နှစ်ဖူးလေးကနေစပြီး tap tap လုပ်မယ်ပြီးတော့ပါပေါ့နော်ပြီးတော့တမျက်နှာလုံးကို tap tap movement လေးနဲ့သွားမယ်ပြီးတော့မှပိုးတဲ့ဟာလေးကိုလေဘင်းကိုဆွဲပြီးတော့လိမ့်လိုက်မယ်လေဘင်းကျမကြီးအရေးကြီးတယ်လေဘင်းလေအိုမင်းရင်ရော်နေလို့မရအောင်ဟုတ်တယ်လက်မှာပူနေရလေးတွေကိုနောက်ဆုံးလေဘင်းရင်ရော်လေဘင်းအိုမင်းရော်နောက်ဆုံးကအများအများဒီလိုမျိုးဒီလိုမျိုးအင်ကြီးတွေဝင်နေရမယ်အပိတ်တွေဝင်နေခဲအောင်လုံးကြီးလို့ဖြစ်ကုန်ပြီစကားတွေပြောပြောနေပြီးရင်တော့ step 4အနေနဲ့ youth goal လေးဒီနေ့30ရာခိုင်နှုန်းလျှော့ထားတဲ့ပစ္စည်းပဲရှာတာဒါတခုနအရှင်းဟာတွေလည်းလျှော့ရနော်ပစ္စည်းပစ္စည်းစုပြီးတော့ဘာလုပ်မလဲရွှေပွဲမယ်နော်ရွှေတွေစိတ်လေးရွှေကုတ်လေးက dropper လေးပါတဲ့အတွက်ကြောင့်မလို့ဒီထဲမှာပါတဲ့အတန်လေးကိုမျက်နှာနဲ့အသားနဲ့လုံးဝမထိအောင်နော်မထိဘဲနဲ့နှစ်ဖူးပေါ်မှာတစ်ဆက်ချမယ်ပါနှစ်ဖက်ပေါ်မှာတစ်ဆက်စီချမယ်ပြီးရင်မေးစီမှာတစ်ဆက်ချမယ်ဟုတ်ကြပါဒါနဲ့ကြာသွားရင်လည်းမင်းမလိမ့်မယ်မေးစီကကြာကြတယ်လို့ပဲပါလေးနှစ်ဖက်လေးမယ်မေးစီကဟာတော့မျောကပို့လို့ရှင်လည်းပြီးတော့တခါရဲဆွဲလိမ့်လိုက်တာအမြင်အမကတော့အခုနလိုကြာမှာဆိုလို့အမရဲ့လိမ့်ပုံလေးနီးလေးကဒီလိုလေးလိမ့်နေအမကဘာလဲဆိုတော့လုံးဝ no like not even one drop is wasted ပေါ့နော်အဲ့တော့အမကဘယ်လိုလဲဒီလိုလက်နဲ့ခံထားတယ်
နော်လက်နဲ့ခန္ဓာကြီးပြည့်စုံညှစ်ချတယ်ဘက်ကိုပြည့်စုံညှစ်ချအဲ့ဒီအချိန်မှာလက်မှာလည်းပိတ်ပါရပြည့်စုံအမအားရပါရဒီလိုလေးပြီးလည်းမင်းဒီမှာဒီလိုလေးတာမယုံလို့ရှိလို့ရှိရင်ကျမရဲ့ live data မှာကြည့်ပါရှင်အားရပါရပြင်းတာဆိုပြတာအဲ့လိုပါလဲဆိုတစ်ဆက်တမုံကစ waste အဖြစ်မခံအဖြစ်မခံဘူးအဖြစ်မခံဘူးနောက်တစ်ဆင့်နေနေကတော့ ice cream လေးမဖြစ်မနေ ice cream လေးနဲ့ ice cream ကိုဘယ်မှာလိမ့်ရမလဲဆိုတာမင်းနေတဲ့သူတွေအတွက်ကတော့ထိစားနောက်ဆုံးတစ်ဆင့်မလိမ့်ခင်မှာ ice cream ကိုလိမ့်ရမယ်နော်ဆိုတော့ ice cream လိမ့်ဖို့အတွက်ကလက်ငါးချောင်းလုံးမှာကိုယ့်ရဲ့လက်ငါးချောင်းလုံးမှာအားအလျော့ဆုံးအားမရှိဆုံးကဘာလဲဆိုရင်လက်တစ်ချွတ်ပေါ့နော် ring finger လေးဆိုတော့အားကမျက်နှာမျက်လုံးအောက်အသားကြီးကခန္ဓာကိုယ်မှာအနုညံ့ဆုံးဖြစ်တဲ့အတွက်ကြောင့်မလို့လက်တစ်ချွတ်လေးနဲ့ယူလိုက်မယ်ပြီးရင်လက်တစ်ချွတ်လေးမှာပဲခန္ဓာကိုယ်အပူချိန်ရအောင်ပေးလိုက်မယ်ပေါ့နော်ပြီးတာနဲ့ထဲကနေပြီးတော့ tap tap movement လေးနဲ့လိမ့်မှာอืมอีวายอปอบะเล่นเล่นรู้ยะเรอ้าเราดิโลเมียวเลยไอโรล่าอ๋อ yes ไอโรล่าเล่นรู้ยะเรพี่รอมะวินเมนตันคุณน่ะก็ပြောท่าล่ะดิดีเนี่ยสไมล์ไลน์นี่ป่ะสไมล์ไลน์สไมล์ไลน์นี่ป่ะตะคาเรนะพูกูจ่มนี่จ้ะญะคงนักคู่จ้าเนี่ยป่ะเล่นรู้ยะคู่จ้าเนี่ยแล้วเล่นรู้ยะดีเนี่ยลิเตชาเล่นพี่ดีเนี่ยสรุป movement นี่ก็เปลี่ยนไปมั้ยเนาะ movement นี่ก็ဒီအတွင်းထဲကနေစပြီးတော့ tap tap movement လေးနဲ့လက်တကြွယ်လေးနဲ့လင်းပေးရပါမယ်။ဟုတ်ကဲ့ပြီးတော့မှဒီညမလေးကခဏနေသူအိမ်ငိုက်နေဖြစ်တဲ့အတွက်ကြောင့်မအိမ်ရောက်ဝင်တော့မှအိမ်ရောက်ဝင်တော့ပါဘာလဲ night cream ပေါ့နော် night cream လေးလို့ရပြီ။ကဲ night cream oops sorry night cream ကိုအဓိကလေး night cream ကိုလင်းဖို့လေးမင်းကလေးတော်တော်များများအမျိုးသမီးတော်တော်များများတကယ်ကိုဝင်လေးကြတယ်အာလို့လားမလို့လားအရန်ပြောကြတယ်တကယ်တမ်းကိုအိတ်တဲ့အချိန်မှာကိုအိတ်တဲ့အချိန်မှာမှတကယ်ကိုအသားကြီးကတကယ်လှုပ်ဆောင်ရဲ့အလုပ်တည်းကဒီအချိန်မှာမှ salt turn over လုပ်တဲ့ဟာဒီအဲ့ဒါမျိုးကဖြစ်တဲ့အတွက်ကြောင့်မို့လို့တကယ်ကို night cream ကလိုကိုလိုတဲ့အတွက်ကြောင့်မို့ night cream ကိုအားရပါရတကယ်ကိုစိတ်ထဲကနေပြီးတော့ညှစ်ပြီးတော့လိမ့်ပါစိတ်နာပြည့်နေလိမ့်ပါစေနာအဖြစ်နဲ့ကိုကိုကိုစေနာထားပါကိုကိုကိုလှကြင်ပါနော်ဟာကြောင့်ရှင်လေဟာကိုမလိမ့်တော့ဘူးဆိုတော့လေတရက်မလိမ့်တရက်မလှဘူးကွာတိလားအဲ့လိုမျိုးဆိုတော့လေဟိုလှရမလှဘူးဆိုတော့မိတ်ကလိမ့်တာတွေဘာကြီးနဲ့ဘာမှမဆန်ဘူးဒီကိုရောင်ကိုဝါတောက်ပါတာကိုနော်တည်ရမလားအဲ့လိုမျိုးကအတွင်း skin ကဟုတ်တယ်နော်ဟုတ်တယ်အဲ့လိုမျိုးဆိုတော့ဒီလေတူခရင်းနေကုန်လားလေဟိုလိုစီးကပ်မှုလုံးဝမရှိဘူးနော်ဟုတ်တယ်ဘာမှမရှိဘူးဟုတ်တယ်အသားရဲ့စိတ်ဝင်မှုလုံးမြန်တယ်မြန်ပြီးတဲ့အခါမှာကြာလို့ရှင်အသားပေါ်မှာတကယ်ကိုဆူဆူအီအီလေးနဲ့ကြံခဲ့တယ်အခုဆိုရင်ဒီဘက်လက်ကလေရှိသမျှစကင်ခဲအကုန်ဆန်းထားတဲ့လက်တည်လားဒီဘက်လက်ကဒါတပန်းတိတော်မလို့ပါဘူးဒီမှာကြည့်ကြည့်လိုက်လို့ရှင်တိထားမယ်နဲ့တွေ့လားဒီမှာအယောင်တွေ့လားဒီမှာအယောင်စုံနေတဲ့ဟာကိုသိချင်သူရဲရည်စင်းတယ်ဘာလို့လဲဆိုတော့ထိစားသူခဏနာပြဒီမှာကြည့်ဆိုတော့မကြည့်ဘူးကျွန်မဒီမှာဒါလိမ့်ထားတာဒါမလိမ့်ရသေးဘူးအဲ့လိုမျိုးဆိုချင်းတက်လိုက်ပြီမင်းချင်ပါချင်ပါအရှင်မနော်အဲ့ဆိုရင်ဒီဟာကညာပတ်မလို့နေဝင်ခင်းပတ်ဆိုလို့ရှိရင်ဒါလေးလိမ့်လိုက်ရုံပဲเนาะခုနအစင်တိုင်းကိုဒီဒီခရီးလိမ့်လိုက်မယ်ဟုတ်ဒီခရီးထဲမှာ SPF 35ပါတဲ့အတွက်ကြောင့်မလို့ဒါအိမ်ထဲမှာညင်လို့ရှိရင်လေဒီခရီးလိုလားမလိုဘူးလား SPF လိုလားမလိုဘူးလားဆိုရယ်မင်းနေကြတဲ့လူတွေဒီမှာတစ်ခါတည်းဖြည့်ပေးရစေဘာဖြစ်လို့အိမ်ထဲမှာညင်လို့ရှိရင်လေပရင်းပေါက်တာကညီပြီးတော့နေအောင်ကြီးတွေဝင်ပါတယ်ပြီးလို့ရှိရင်ပရင်းပေါက်တာကညီပြီးတော့တစ်ခါလေးရေကညီပြီးတော့လည်းပြန်ပြီး reflection တွေလာပါတယ် TV တွေကြည့်ရယ်ဖုန်းတွေကြည့်ရယ်ဆိုလို့ blue ray တွေရှိပါတယ်အဲ့တော့ကောက်ဝယ်ဖို့အတွက်လိုအပ်ပါတယ်လို့ပြောချင်ပါတယ်မကြည့်အောင်ဘယ်လိုသိတာလဲအေးလေဒီဘက်ကမလိမ့်တော့ဒီဘက်လိမ့်လိုက်တဲ့အရန်တိတာအသားဖြူတာအသားဖြူတာမဖြူတာအသားညိုရမ်းဆိုကျွန်တော်ဆိုအသားညိုရယ်ညိုရက်အတွက်ကြောင့်မလို့ကိုကိုကိုကဲရှင်းပြလိုက်ရအောင်ကျွန်တော်ဆိုအသားညိုရယ်ဒါပေမဲ့ကိုအသားညိုတာကိုကိုကြိုက်တယ်အာဂုံလဲယူတယ်ကြိုက်လဲကြိုက်တယ်အဆင်လဲပြေတယ်ကိုအတွက်ဒါပေမဲ့တခါကျရှင်ကိုကိုကြည့်တဲ့လူတွေကအဆင်မပြေကြဘူးသူတို့ဖြူလားဆိုတော့လည်းမဖြူကြဘူးသိရမလားဒါပေမဲ့ကျွန်တော်မြန်မာအသားရည်နဲ့ဆိုရင်ကိုကသာဓာတ်ပုံနဲ့မှာညိုရယ်ညိုရယ်ဆိုပေမဲ့ဟိုအလဲအလတ်လောက်မှာပါပဲလုံးဝဟိုညိုညိုမဲမဲနဲ့ကာလာတိုင်းကလှပါတယ်ဟုတ်တယ်သူဆိုကြိုက်အောင်အလှဆုံးဘူးမရှိဘူးဒါပေမဲ့အသားအရေလှပွားအရေကြီးတယ်နော်အသားကအရေကြီးတယ်ကဲဒါဆိုရင်တော့ဒါကတော့ skin care လိမ့်ပုံအဆင်စင်ပဲဖြစ်ပါတယ်အဲ့တော့အခုပြသွားတာကတော့ညဘက်အချိန်ရောက်နေဆို night routine လေးပေါ့နော်နေ့ဘက်ဆိုရင်ခုနကနောက်ဆုံး step night cream မှာ treat ရဲ့ day cream လေးသုံးပြီးပြီးသွားရင် makeup မလိမ့်ခင်မှာ sunscreen လေးလိမ့်ပြီး makeup လိမ့်အပြင်ထွက်လို့ရပြီအဲ့ဒါဆိုလို့ရှိရင်ဒီနီလန်းလေးတွေကအားလုံးလည်းအလွယ်တကူလိုက်လို့ရမယ် product ကောင်းကောင်းယူပြီးရင် product ကောင်းကောင်းကိုမှန်မှန်ကန်ကန်သုံးဖို့လည်းအရေးကြီးသေးတယ်အဲ့ဒီအတွက်ကြောင့်မလို့ခုနကနီးစနစ်မမှန်အောင်ဒါအားလုံး
လေးလာထားပါပြီးတော့မမေ့ပါနဲ့အဲ့အတိုင်းလေးအစင်စင်လေးရရစကင်ခဲတွေကိုမှန်တင်ကုန်ပေါ်မှာထားယုံနဲ့ကိုမလှလာအောင်နော်ကိုကတကယ်လိမ့်မရအောင်လိမ့်မရမယ်နော်ကဲဒါဆိုလို့ရှိရင်ဂျူကနောက်တစ်ချင်းတစ်ပုတ်ဆုံးမှာဆိုတော့သူရဲ့နောက်တစ်ပုတ်မလာခင်မှာထီချာတို့ TV ကြော်ညာလေးတစ်ခုဝင်မယ်အဲ့တော့ပြီးရင်အားလုံးနဲ့ပြန်ပြီးတွေ့ပါမယ်ရှင်promotion ni ba ape ne chin le do na sa mye twel le jesus myai tumar le so ro phit kho pe de loria ko le jesus myai tumar le di thamak do a myin mu re mya ya shi ba se lo su taung pe ne so ro ho phet twa lai me no la wa di ba ko la wa shi twa ba le shi di ba ka ni di ba ka ni jesus ba re shi hello hello welcome back ဟာမေဘာမေမတူတူပါလားနောက်မှာနောက်မှာပလင်းနေပလင်းနေလို့လာတယ်ပိုင်ဝိုင်းပါလေနေပိုင်ဝိုင်းပြီဒီမှာဟုတ်ဘူးလေဒီမှာဒေးနေနိုင်နေဝယ်လို့ရှိလို့ရှိရင်ဒါဘလောက်
ဒေးနဲ့နိုင်နဲ့ဝယ်လို့ရှိရင် facial foam တစ်ခုလက်ဆောင်ရမှာ Okay ဟုတ်ပြီအဲ့တော့ရတယ်ဒီ SM မှာထဲလိုက် SM day night ဆိုလို့ရှိရင်30ရာခိုင်နှုန်း off 5000ကျော်ပဲကြမယ်5000ကျော်ကနေပြီးတော့3000ကတက်တာနော်ဟုတ်တယ်ပြီးတော့ပြီဆိုလို့ရှိရင်အခုအကယ်ခုနယူကော့ပေါ့နော်ယူကော့ pre SM ဝယ်မယ်ဆိုလို့ရှိရင်2600ကျော်ကနေပြီး18000ကျော်ပဲကြပါမယ်အဲ့တော့မြန်မြန်လေးဝယ်ကြပါဒီမှာလေး comment နေရလေဒေါင်းရှောက်ထီစာဘက်နေရတချို့ကလေဘယ်မှာဝယ်ရမလဲဆိုတော့အခုလေပင် comment လောက်ထားတာလေးတွေ့ကြလားမသိဘူးရှင်ဒီအောက်မှာလေ Lore Paris MM ကနေပြီးတော့ထီစာတို့ပင် comment လေးမှာမင်္ဂလာပါရှင်ဒီနေ့ skin care talk အဲဘာညာဆိုပြီးတော့ comment လေးရှင်လေးအဲ့ဒီမှာသွားကြည့်လိုက်ပါနော်အဲ့မှာ link တစ်ခုတောင်ပေးထားပါတယ်အဲ့ link တစ်ခုထဲမှာစိုက်တဲ့ link တစ်ခုနှိပ်ပြီးတော့ဝင်ဝယ်လို့ရတယ်အလွယ်တကူအဲ့ဒီညွှန်ထားတဲ့အတိုင်းတွေဝယ်လို့ရပါတယ်ဆိုတော့ဘယ်ကနေဝယ်ရမလဲဆိုဒီ comment ကနေပြီးတော့ link လေးရှိမယ်အဲ့ link ထဲမှာဝင်ဝယ်ရမှာဖြစ်ပါတယ်နော်ဟုတ်ပါတယ်အဲ့ဒီမှာဝင်ဝယ်ပေးပါရှင်တချို့ comment မှာပေးနေကြတယ်ဟော SN ယူမဲတို့ day and night cream တပူးစီယူမဲတို့ comment မပေးနဲ့နော်ဒီစားတို့ဒီ link လေးမှာဝင်ဝယ်ပေးကြပါ comment ပေးလို့ရှိရင်လည်းကျွန်တော်တို့က comment ကိုကတော့နောက်မှကြည့်ပြီးတော့ပေါ့နော်တကယ်လို့ link ကနေပြီးတော့ဝယ်တဲ့လူတွေကအရင်ရပြီးတော့နောက်ပိုင်းကျွန်တော်တို့ပစ္စည်းပို့လို့ရှိရင်တော့ comment တွေကလူတွေဖြည့်ပေးပါမယ်တို့ဒါပေမဲ့အခုက comment တွေကအရန်တက်နေတဲ့အတွက်ကြောင့်မလို့ခဏလေးတော့တီးခတ်မှာတကယ်မြန်မြန်ရကျင်တော့ link ကနေပြီးတော့မှာပါရှင်ဟုတ်ကဲ့ရှင် okay အဲ့ဆိုလို့ရှိရင်အားလုံးဒီ link ကနှစ်ခုပေးထားဆိုတော့တစ်ခုဆန်းလို့မရသေးဘူးဆိုနောက်တစ်ခုဝင်လို့ရတယ်เนาะကဲဒါဆိုလို့ရှိရင် Treasure တို့အခု give away အတွက်ကိုလည်းဒီမှာ family ရောက်လာပြီဆိုတော့ဒါလေးမသွားခင်ဒါလေးမသွားဒါနောက်ဆုံးအပိတ်ကြမှာ cancel family နဲ့ပိတ်ပြီးလိုက်ကြမယ်အဲ့တော့အားလေးမသွားခင်နောက်ဆုံး session လေးရောက်လာကြပြီ Treasure တို့အရှိမနုပြိုချင်းခရီးစဉ်နေနောက်ပြီးတော့ဒီဘယ်ချိန်မှာကိုကိုအိုမေးရရောလားလို့ခန်းစားရလဲဆိုတော့မေးခွန်းနေအများကြီးမေးခဲ့ပြီးပြီဆိုတော့အဆုံးသက်လေးမှာဘာလေးနဲ့အဆုံးသက်ချင်လဲဆိုလို့ရှိရင်အခုခစ်ကလေတို့အမပြောတယ်လို့အရင်တော့ဆိုလေဟိုတော်တော်အသက်အရွယ်တစ်ခုရောက်လာမှာအိုမင်းရော်တဲ့ဒီ sign နေအထူးဖြင့်အသားအရပြလာကြတာပေါ့နော်အမေဆိုပြောဟာငါတော့ဘာမှမလိမ်ငါလည်းနုနေရပဲအဲ့လိုမျိုးတွေပေါ့ဒါပေမဲ့အခုခစ်ထား20ကျော်လောက်နဲ့လည်းအရေးချောင်းထွက်လာပြီဟုတ်တယ်25လောက်နဲ့လည်းအရေးချောင်းဆထွက်လာပြီဆိုတော့ဟိုအိုမင်းရော်အမဲဆက်တင်းတိတ်တရားလည်းတော်တော်များများပါနော်အသက်ငယ်ငယ်လည်းတွေ့ရတယ်ဆိုတော့ဟိုပြောရမယ်ဆိုဒီဘက်ခစ်ကအသက်ကြီးတာနည်းနည်းပုံမြန်လာတယ်ဒီ sign နေမြန်မြန်ပုံထွက်လာတယ်ပေါ့နော်ဆိုတော့ဘာတွေကပို့ပြီးအသက်ကြီးစေတယ်လို့ထင်လဲဒီဘက်ခေလူတွေအတွက်ဆိုရင်အစာအတအစာအတဘာဖြစ်လို့ဆိုအစာကြောင့်ကအရင်တုန်းကဆိုလို့ရှိရင်အမားတို့ငယ်ငယ်တုန်းကဆိုလို့ရှိရင်ဒီဈေးဆိုင်နေမှာအစာတောက်ဆိုလို့ရှိရင်ပလတ်စတစ်ထုံးနဲ့ချိတ်ထားတဲ့အစာတောက်ကနေတယ် yes မှန်တယ်သိရမလားအမားတို့ဆိုငယ်ငယ်တုန်းကဆိုလေမယန်းသီးပုံချိန်ဆိုမယန်းသီးလေးတွေကိုလေကတော့လေးတွေနဲ့ထိတ်ပြီးတော့စားလို့ရတဲ့အချိန်တည်းရှိခဲ့ဘူးတယ်သိလားဒါပေမဲ့အခုဆိုအဲ့ဒါမျိုးမရှိတော့ဘူးအားလုံးကပလတ်စတစ်ထုပ်တွေနဲ့အသင့်စားအစာစားတွေများကြတယ်ပြီးရအခါကျလို့ရှိရင်အားလုံးကဒီ process food တွေကိုစားကြတယ်နောက်တစ်ခုကတော့ဒီဟိုပေါ့နော်ဟိုဒီချင်းကန်ဆက်အရန်စားကြတယ်ချင်းကန်ဆက်အရန်စားတဲ့အတွက်ကြောင့်လို့ပြဿနာကဘာလဲဆိုတော့ပူအိုက်ဆုဆိုတဲ့ရာသီဥတုလည်းဖြစ်တယ်ချင်းကန်ဆက်လည်းစားတယ်ဆိုတော့ဒီချွေးပေါက်တွေကအလုတ်တွေပိုလှုပ်ရတယ်အဲ့အချိန်မှာငံအရန်စားတဲ့လူတွေကချွေးပေါက်ကျဲတယ်ပြီးလို့ရှိရင်နောက်တစ်ခုကကျတော့ဒီခေတ်မှာအရန်တကြားများတဲ့အစားအစာတွေအရန်များတယ်တကြားအရန်စားနှုန်းအကြီးလို့ရှိရင်အရွယ်မတိုင်ဘဲနဲ့မျက်လုံးအောက်တွေညိုတာတွေမျက်ကွင်းညိုတာတွေဖြစ်တတ်ပါတယ်တဲ့ဆိုတော့အဲ့တော့ဒါအစားအသောက်ကလည်းအရန်ကိုအရေးကြီးတဲ့အတွက်ကြောင့်မလို့အမကတော့ချင်းကန်ဆက်မစားဘူးကိုကိုတိုင်းကလည်းမကြိုက်တာလည်းပါတယ်ဟုတ်လားအမကလုံးဝချင်းကန်ဆက်မကြိုက်ဘူးအမကအရသာကဲလွန်းသောအရာဟိုဟာမှန်မြတ်မကြိုက်ဘူးချိုလုံးငံလုံးချင်းလုံးဆက်လုံးဘာမှမကြိုက်ဘူးအမပုံမှန်ရိုးရိုးတန်းတန်းဟာစားတယ်ပြီးတော့အမစီကြော်သိမ့်မစားဘူးအဲ့လိုမျိုးပေါ့နော်ဟိုကိုယ့်ရဲ့အစားအသောက်ကိုကိုကကြည့်တယ်ဒီနေ့တနေ့မှာကိုကအရွက်ဘလောက်စားပြီးပြီလဲရေဘလောက်တောက်ပြီးပြီလဲပရိုတင်းဘလောက်စားလဲအမြင်ဓာတ်ဘလောက်စားလဲဆိုတာတော့အမြဲတမ်းချင့်ချိန်ပြီးတော့စားပါတယ်အဲ့လိုမျိုးတော့လုပ်ပါတယ်ဟုတ်ဟုတ်တယ်ဒီဘက်ခေအစားအသောက်တွေကြာလဲတချို့အစားအသောက်တွေကအမဓာတ်ဥဆေးတွေလည်းပါတယ်ဟုတ်တယ်ဟုတ်တယ်တီးရွက်တွေဆိုလည်းတမျိုးဥစားတွေတုံးပြီးတော့ process လုပ်ထားတာဆိုတော့အရင်တော့လူတွေကျမ်းမာရဲကျမ်းမာရဲဆိုတာမဆန်တော့ဘူးလीနော်ဟုတ်ကြတော့ကိုကုတ်ကိုခယူဆိုင်ရမှာဆိုတော့အစားမရှောင်နိုင်ဘူးအဆက်မရှောင်နိုင်ဘူးအစီအိမ်မရှောင်နိုင်ဘူးဆိုလို့ရှင်တော့ကိုယ့်ရဲ့ skin ကိုပြန်ခယူဆိုင်ဖို့ကဟုတ်တယ် skin care ပဲရှိပါတယ် skin care ပဲရှိပါတယ် skin care ဆိုလို့ skin care ပဲရှိတယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အစားအသောက်ပေါ့အမောအစားအသောက်ကလူကိုအသက်ကြီးစေတယ်ခုနပြောတဲ့တကြားအစားအငန်တက်အဆက်တက်တကတကယ်တကြားကတော့လူအတွက်အစိတ်ပဲနော်လုံးဝအရန်အိုဆေးရဲ့ထဲမှာပါတယ်တကြားရှောင်နိုင်ကောင်းဆုံးအဲ့ဆိုတော့နောက်ဘာရှိအောင်မချင်လဲအစားပြီးတော့အစားအသောက်ဆိုအဲ့အသောက်မျိုးပါအသောက်ပေါ့အသောက်ပေါ့အကြော်နည်းနည်းပေါ့နည်းနည်းအော်တော့
တော့တက်လွယ်လေတော်တယ်တက်လွယ်ပေါ့အဲ့ဒါကျွန်တော်ကပိုင်တော့ကိုကလည်းကြိုက်တယ်ဆိုတော့ပိုင်တော့တာလေမင်းကတော့ပိုင်တော့ကော်ဖီလိုပေါ့ကော်ဖီတို့လဖေးတို့တောက်တာပါကော်ဖီတို့ဒါရင်ကလည်းအိုမင်းရင်ရောဟုတ်တယ်နော်ကော်ဖီလဖေးရင်လည်းအရန်အိုမင်းရင်ရောစီအလွန်ကြုံဖြစ်ပေါ့နော်အလွန်ကြုံဖြစ်ဒါပေမဲ့သူပြောတာအေးတောက်မဟုတ်တောက်ကြအောင်ဟုတ်တောက်ကြတာအဲ့ကောဟုတ်တယ်အယ်ကိုဟောပါဝင်နေဟာပေါ့ဒါပေမဲ့ကိုလည်းကြိုက်တယ်လीနော်ဟိုကြိုက်တော့တောက်တယ်လीအဲ့တော့ဟိုဥမာအဲ့လိုကြိုက်ရင်တကယ်ရှင်းနဲ့တွားပြီးတော့တောက်ပြီးတော့ပဲဖြစ်ဖြစ်ဆိုရင်ရေတွက်ရေတက်ခန်းချောက်တာလည်းပါတယ်ဆိုတော့အဲ့မှာအဲ့လိုမျိုးဖြစ်ပြီးလို့ရှင်ရေဘလောက်ပဲတောက်တော့မရအောင်ဆိုတော့အဲ့ကြိုင်လည်းပြန်ပြီးတော့ skin care ပြန်သွားရတာပေါ့နော် skin care ပြန်အဲ့အတောက်မှာလည်းနည်းနည်းတော့တော်တော်ဖြစ်နေတယ်အတော့ကနည်းနည်းမဟုတ်တော်တော်ဖြစ်တာနည်းနည်းမဟုတ်တော်တော်ဖြစ်တာတွေ့ကြုံတဲ့ဘူးသူတားစီရင်ဆိုတော့ပြောနေတယ်နည်းနည်းတော်တော်ပေါ့နည်းနည်းတော်ဒါတော့လေတန်ငယ်စကားတကြီးကြပေါ့ရှင်ချစ်ချစ်ဟဲ့ no no ဒါအမှန်တိုင်းပြောတာဒါအမှန်တိုင်းပြောတာကိုက skin care မှန်လောက်တာလဲပါတယ်အမကအဲ့လိုမျိုးဟိုငယ်ငယ်တဲ့အချိန်မှာတကယ်တမ်းပြောရင်ကိုယ့်ရဲ့ဒီအသက်20အတွင်းမှာကိုကအလုံးလောက်ရတယ်အဲ့လိုမျိုးဟိုနိုင်ငံခြားမှာလည်းနေခဲ့ရတော့လေဟိုအဲ့လိုအပြင်အဲ့လိုညမိုးချုပ်တွေတွားခဲ့တာတွေအဲ့လိုမျိုးဟိုအရင်အတောက်တွေတိတ်မရှိခဲ့ဘူးတကယ်မရှိခဲ့ဘူးတကယ်ကိုမရှိခဲ့တာအဲ့ဒါတူတူတကယ်တော့မဟုတ်ဘူးမလုံးနဲ့မပြောပျော်လို့ရတယ်ဒါပေမဲ့လေထီစားလို့ဆိုလဲနောက်ပိုင်း9 out အမအလွတ်ပျော်တာဟုတ်တာနော်နောက်နေဆိုအမအလွတ်ပျော်တာတောက်စီရမလို့ဝင်တဲ့ဒီတိုင်းရတယ်အဲ့ဒါကောင်းတယ်မဟုတ်ခန္ဓာကိုယ်လည်းမထိဘူးလေသိရမလားအဲ့တကယ်ကောင်းတယ်မညာဘက်ကွဲသွားကိုက social drinking ပေါ့ပါတီတွေပါတယ်ရောက်လို့မွေးနေ့တွေပါတယ်ရောက်လို့နည်းနည်းပွားတောက်ရတယ်ဟုတ်တယ်နောက်တနည်းမနဲ့ကြည့်လိုက်မျက်နှာအိုစာသွားတာ10နှစ်လောက်အိုသွားတယ်လို့ပဲအတကယ်ပါဟိုကညဘက်ဟာ crop in bari သွားလာပြီနောက်တနည်းမနဲ့ချာမပြောနဲ့တောက်လိုက်ပြီးတော့အိမ်ပြန်လာပြီဆိုလို့ရှိရင်ဘယ်သူမှစကွင်းကဲဖို့တတိမရအောင်အဲ့ကောအမှန်ပဲအဲ့ဒါတော့မဟုတ်ဘူးဟုတ်လားဒီမှာတော့မရအောင်ခုနောက်ပိုင်းအရင်ကယူဆိုင်မရအောင်တောက်ရင်ပြန်လာတော့ရှင်းလာတယ်ဒီလိုဖြစ်နေတော့မှတော့ရအောင်တွန်းနာလောက cleansing လောက်တာနော်လောက cleansing လောက်နောက်ဆုံးဘယ်လောက်ထိအစိုးဆုံးတစ်ချက်ဆိုလေဒါဒီ night cream ကြီးယူပြီးအိပ်ပြောskin care လို့ဆက်မနေချင်အရင်အိုလို့ဘယ်နဲ့ချင်အိုလို့ဆက်မနေနဲ့ထိသေးသေးနဲ့အဲ့လိုဆေးဖြူဝါဖြစ်ဆိုရင်တော့လည်းနှစ်ခုလုံးကို balance လုပ်ပြီးတော့တွန်းရအောင် Okay အစားနဲ့အတောက်တော့ဟုတ်နေနောက်တစ်ခုပါရှိရုံလဲမတော့ဆိုရင်တော့ stress ပေါ့ကိုကကဂျုံကန်လှုပ်ရှားရတယ်လေနော်မိမတွေရောမိမတွေရောကြိုးစိုးရတယ်တူကြီးရောတချင်ချင်းတည်ရလို့ကိုတို့တူကြီးတွေပါပေါ့အော်အဲ့ဒီစေဘန်ကင်းလားကိုလုံးကိုယူလေကိုလုံးကမတူဘူးမမတူဘူးမတူပါဘူးမလေးမလေးပြန်ပါပဲစမ်းစမ်းလည်းဈေးဝယ်မှရှိပါသေးတယ်ရှင် available so stress ကအရင်များတယ်နောက်တစ်ခုကကျတော့ကိုက laptop နဲ့အမြဲတမ်းကြည့်နေရတဲ့သူဖြစ်တဲ့အခါကျတော့အဲ့က race တွေပေါ့နော်ဆိုတော့ထိနေရတယ်တဖြည်းနဲ့လေကိုအသက်ထက်ပိုပြီးအိုစားလာတယ်လို့ခံစားလာတဲ့အချိန်ကြီးခံစားရတဲ့အချိန်ကြီးရှိရဆိုတော့ skin care နဲ့ပဲပြန်ကြရတာဟုတ်ပါ skin care နဲ့ပဲပြန်ကြရတယ်အမြဲတမ်းဟိုအရင်တော့အရင်တော့ဆိုလို့ရှိရင် L'Oreal မှာမလုပ်ခင်တော့ skin care လုပ်ရမှအရင်ပြင်းဟုတ်လားလုပ်ဖြစ်ဘူးအခုဒီ L'Oreal မှာအခု၄နှစ်ကျော်ပြီပေါ့ဆိုတော့ပုံမှန်လုပ်ဖြစ်လာတယ်ပုံမှန်ကိုကိုကိုကယူဆိုင်ဖြစ်လာတယ် pamper myself ပေါ့နော်ကိုကိုကို me time လေးပို့ပေးဖြစ်တယ် skin care လုပ်ဖြစ်တယ်ဆိုတော့အဲ့ဒါလေးကတော့ဟိုဘယ်လောက်ပဲ stress များများပြန်ကယ်ဖို့ကစကင်ကဲရှိရပေါ့ဟုတ်တယ်အစားတော့ကိုမရှောင်နိုင်ဘူးဆိုလို့ရှင်စကင်ကဲရှိတယ်ဟုတ်တယ်ဟုတ်တယ်ဟိုအမဆိုနေဥမာတချို့တွေကမေးကြတယ်ဘယ်အချိန်မှညနေပိုင်းကိုစကင်ကဲရလဲဆိုတော့အိမ်ပြန်ရောက်တာနဲ့ဥမာ၄နိုင်၅နိုင်အိမ်ပြန်ရောက်၅နိုင်၆နိုင်အိမ်ပြန်ရောက်လဲချက်ချင်းရေချိုးပါညာလုပ်ပြီးလို့ရှင်စကင်ကဲရတစ်ချက် step တစ်ခုလုပ်လိုက်တယ်ပြီးလို့ရှင်၉နိုင်လောက်ရောက်လို့ရှိလို့ရှင်အိတ်ခံနေကြရင်ဘာလုပ်လဲဆိုတော့တိုးနာလေးကိုခုံးထဲမှာယူပြီးတော့တိုးနာနဲ့ရှိသမျှအပေါ်ကကိုယ်စိတ်ထဲမှာပေါ့နော်အခုနလိမ့်ရတဲ့ဟာတွေကထဲထဲစိတ်ဝင်သွားပြီးဖုံလေးတွေလိုက်အောင်မယ်ပြီးနောက်ထပ် second time အမပြန်ခဲ့တယ်ဟာအလိုနော်အမရောမရအောင်နေလေပိုင်းဆိုလဲအဲ့လိုပဲအာတတိယရရလို့အဲ့လိုကလော်ကလော်ပြီးလိမ့်မယ်ကလော်ကလော်ကြီးဆောက်တယ်အာအာတောက်လို့ရရင်တော့တောက်ချောက်လိုက်စမ်းတော့ကျွန်တော်တကယ်အဲ့ဒါရောဟုတ်တယ် section ဆက်ညီကဟဲ့ပါဟဲ့ဆိုတော့လေပြီးရှင်တော့ပေါ့ညီလုံးတွေကဟေးဟေးတောက်အောင်နော်လိမ့်ရမှာတာတောက်စရာမလိုလိမ့်ုံနေတဲ့ effect တွေရောဟုတ်တယ်အဲ့ကြောင့်မလို့ပြည့်တည့်ခြင်းအခုပြောသလိုပေါ့နော်ဒီ pre aging အဲ့လိုဘယ်လိုပြောမလဲအရင်မတိုင်ခင်အိုမင်းရင်ရောတာကထီစာတို့အကြောင်းရင်းတွေအများကြီးရှိတယ်အဓိက main အကြောင်းရင်းကခုနအစားအတော့ပေါ့နော်ဒီအရက်သေးစားနောက်ပြီးတော့ထီစာတို့ဒီအစားအတော့တွေရှိမယ်နောက်ပြီးတော့ဒီ stress တွေစိတ်ဖိစီးမှုတွေရှိမယ်အခုလိုကာလမျိုးဆို2020တနှစ်ပတ်လို့ဆိုစိတ်ဖိစီးမှုတွေကပုံပုံကြီးကုန်လို့ဆိုတော့ဒါတွေကလူကိုပို့ပြီးအိုစေတယ်ကျန်းမာရေးကိုပို့ပြီးဆုတ်ယုတ်လာစေတဲ့အတွက်ကြောင့်မလို့ဒါတွေကတော့ရှောင်လို့ရလားဆိုရင်တော့လူဖြစ်နေသေးသေးကတော့ရှောင်လို့မရအောင်မှန်တိုင်းပြောအစားတောက်လည်းတိတ်တော့ရှောင်လို့မရအောင်ဆိုရှောင်တင်းတလို့ပဲရှောင်လို့ရမယ်လုံးဝကြီးဟိုပကတိရှောင်လို့မရအောင်မအတောက်ဆိုလဲ social drinking လေးရှိမယ် stress ဆိုလဲမပြောနဲ့တော့ stress ကတော့ရှိနေမှာပဲနေ့တိုင်းဆိုတော့ဘာလုပ်လို့ရလဲဆိုတော့ကိုတက်နိုင်တဲ့ဟာဆိုခုနပြောလို့ skin care တွေဒီ product တွေနဲ့ကိုကိုပို့ပြီးထိန်းထားလို့ရမယ်ကိုလှနေတော့ကိုကိုပို့ချစ်တယ်
ကိုလည်းပိုစိတ်ချမ်းပါကိုကိုကိုယုံကြည်မှုပိုရှိဟုတ်တယ်ပိုတွန်းအားဖြစ်တယ် skin care လို့ဖို့ဟုတ်တယ်ဟုတ်တယ်ဟိုမျက်နှာဟိုဥမာနောက်ဆုံးဘာမှမလိမ့်ဒီအချိန်မှာဆိုရင်ဘာမှမလိမ့်ကြုံတော့မှာ mask အုပ်သွားလို့ရှိရင်ဒါ skin care လေးလှုပ်ထားလိုက်တဲ့အခါကျရင်မျက်ခုံးမွေးလေးဆွဲ mascara လေးလှုပ်သွားလိုက်လို့ရှိရင်ဒါတော်တော်အဆင်ပြေနေပြီလေနော်ဒီအချိန်ကဒါဟာဟို skin care လုပ်လို့အကောင်းဆုံးအချိန်ပေါ့နော်ဒီအချိန်ကြီးဟုတ်တယ်ပြီးတော့အိမ်မှာလည်းအခုဆိုတော်တော်များများအခုတချို့ကလည်း work from home လုပ်နေတဲ့လူတွေရှိသေးရဲ့ဆိုတော့ပို့ပြီးအချိန်ပေးဖြစ်တယ်လေဒါအတွက်ဆိုလို့ရှိရင်ညဘက်ဒီညဘက်ဒီဆိုရင်မလို့နှစ်ပတ်အော်တပတ်ကိုနှစ်ခါနော်မတ်စ်လုပ်တယ်နှစ်ခါနေသုံးခါနှစ်ခါနေသုံးခါဒီစားဆိုတရချအမလေးဒီဟာလေးဆိုလို့ရှိရင်ဒီဟာလေးကလေအမသုံးကြည့်တဲ့အခါမှာဒါကဒီ revital lift ဒီ crystal ဒီဟာရဲ့ essence ပေါ့နော်ဒီငွေရောင်အဖုံးရဲ့ဟာလေးရဲ့ဒီဟာပေါ့ဒီ bottle ထဲကပါတဲ့ဟာမျိုးဒီထက်မှထည့်ထားဆိုအရင် concentrate ဆိုတော့အရင်တော့အရင်ကြည့်ရအောင်ဟုတ်တယ်အစပေါင်းများစွာလေးအထဲကိုထိုးဝင်ဖောက်ဝင်ရောက်နိုင်တယ်အဲ့ဒါကတော့တော်တော်ကောင်းတယ်ထွေးစားတော့လေဟိုရှူတင်နေနောက်တက်နေနော်ရှူတင်နေပါရရှိပြီဆိုလို့ရှိရင်အသက်ငယ်စေးကတူပဲ glow နေဖို့အတွက်တင်းနေဖို့အတွက်ပြောအမကျတော့ဒီလိုမျိုးဒီလိုမေကပ်ဒီလိုလိမ့်ထားတဲ့နေ့တွေဆိုလို့ရှိရင်မေကပ်ပြန်ဖြတ်တဲ့အခါကျရင်ကိုကကို့အသားကိုကိုကတိတိချာချာဖြတ်လိုက်ရတဲ့အခါကျရင်လည်းပြန်ပြီးတော့မတ်စ်နဲ့ပြန်အုပ်တဲ့အချင်းရှိတယ်။မတ်စ်နဲ့ပြန်အုပ်တယ်။မတ်စ်အုပ်တာလေ။ဒီမေကပ်ဖြတ်ပြီးသွားလို့ရှိရင်ဒီလိုမေကပ်လိမ့်ပြီးတဲ့နေ့တွေဆိုလည်းမတ်စ်အုပ်တယ်။အော်အသားကြီးခန်းချောက်ပါလို့။ဟုတ်တယ်မေကပ်လိမ့်ထားရင်အရင်အသားကြီးချောက်တာနော်အရေးချောင်းနေချစ်ချင်းထွက်လာတာ။ကဲအဲ့ဒါကြောင့်ဘာမှမလိမ့်ထားဘူး။အခါနဲ့ရှိစေရှိပြီ။ဘာမှမလိမ့်ထားဘူး။ဘာမှမဝင်တဲ့တကယ်လဲသူအမြဲ live လို့ရင်လည်းအမြဲတမ်းပြောနေရမှာနော်။အမအမြဲတမ်းဒီတိုင်းပဲမျက်နှာပြောင်နေပဲသွားနေရများနော်။မျက်နှာပြောင်တော့မျက်နှာပြောင်တိုက်တာ။ပြောင်တိုက်တာ။ဘလို့နေရှင်မလို့။ပြောင်ပြောင်မဲ့အသားကြီးလာနေအများကြီးလည်းလိမ့်နေဖို့လည်းမလိုပါဘူး။ကိုလိမ့်ချင်တဲ့အချိန်လေးတစ်ခါလေးလေးလိမ့်လိုက်ရုံပဲ။ဆိုတော့ငရဲ့နုပြုတ်ဖို့ခရီးစဉ်မှာအရေးကြီးဆုံးကတော့အသားရေထိမ့်သိမ်းရမယ်အသားရေထိမ့်သိမ်းဖို့နေရာမှာဘာအရေးကြီးဆုံးလဲ skin care လိမ့်ရမယ် skin care ရမယ်မမနေတိုင်းလိမ့်ရမယ်အဆင့်နေမကျော်ရဘူးပုံမှန်လိမ့်ရမယ်ကဲဒါဆိုလို့ရှိရင်ဒီနေ့အားလုံးအတွက်အဆုံးသတ်လေးမှာပေါ့နော်ခဏနေလဲမဲနိုင်တော့မှာဆိုတော့ revision ပြန်ရမယ်ဆိုလို့ရှိရင်နော်ဒီနေ့မှာ L'Oreal Paris ကနေပြီးတော့အာဒါ Dharma Lip Series ဆိုပြီးမိတ်ဆက်ထားတယ်အဲ့တော့ Dharma Lip Series မှာဆိုလို့ရှိရင်ဘာပါလဲဆိုတော့ Tip Facial Foam ပါတယ်မျက်နှာတစ်စားမယ်ပြီးတော့ဒုတိယဆင့်အနေနဲ့ Milky Toner လေးလိမ့်ကြမယ် Cotton Pad လေးပေါ့အပေါ်လေးကိုပင့်တင်ပြီးလိမ့်မယ်ဒုတိယတိုနာလိမ့်ပြီးသွားပြီဆိုလို့ရှိရင်တန့်ရှင်သွားပြီအဲ့ချိန်ကျရင်နောက်လိမ့်မဲ့ skin care ဒီလုံးဝအထဲကိုလုံးဝစိတ်ဝင်သွားလို့သွား essence ဆက်နေအဲအဲ့တော့ essence လိမ့်နေချိန်ကျလို့ရှိရင်အခုချိန်ကအသားရေချောက်တက်တယ်အဲ့ဒီအတွက်ကြောင့်မို့အဖုံးညီလေးဖြစ်တယ် Dharma Lip essence လေးကိုလိမ့်ပါမယ်ရှင်မဝင်းဝင်းသက်ကင်ထားတဲ့ product လေးပါဟုတ်ပါတယ်အဲ့တော့အဲ့ဒီ essence လေးကိုလက်မအပူပေးပြီးတော့မျက်နှာကို tap လုပ်တဲ့နီလဲလေးနဲ့လိမ့်သွားရင်နောက်လိမ့်မဲ့ skin care တော့ ready ဖြစ်သွားတယ်အဲ့ tap ပို့ပြီး ready ဖြစ်ချင်ရင်တော့ you go လေးကိုဆက်လိမ့်ကြမယ်pre essen လေးကိုယူကုန်လေးကိုလိမ့်မယ်မျက်နှာအနှံ့မှာဒီစားတို့ဒီနှိမ့်နေတဲ့နီလန်းလေးနဲ့လိမ့်ကြမယ်ဒါပြီးတော့ရင်တော့လာပြီလာလိမ့်သမျှဟာသူကုန်ဝင်ပြီအထဲကိုအဲအဲ့ချိန်ကြလို့ရှိရင် eye cream လေးလိမ့်ပြီးရင်တော့ night cream လေးလိမ့်ပါမယ် naked pad ဆိုလို့ရှိရင် spf ပါတဲ့ day cream လေးလိမ့်မယ်ပြီးရင် sunscreen လေးလိမ့်မယ်ပြီးရင်တော့ foundation လေးလိမ့်မလိမ့်လိမ့်ဒါတော့ကုတပေါ့ပဲပေါ့နော်အပြင်ထွက်လို့ရပြီဖြစ်ပါတယ်ရှင်အဲ့တော့ promotion နဲ့ဆိုလို့ရှိရင်လည်းအခု live ပြီးဖို့အချိန်ကမိနစ်ပိုင်းပဲကျန်တော့တယ်ဆိုတော့အားလုံးဝယ်ဖို့ chance ကနောက်ဆုံးမိနစ်အချိန်လေးပဲကျမတို့ရဲ့အဲ့တော့မြန်မြန်ဝယ်ပေးကြပါဆိုတော့ဒီမှာဆိုလို့ရှိရင်ထွေးစားပစ္စည်း3မျိုးရှိတယ် Essence ရဲ့ Day Cream ရဲ့ Night Cream ရဲ့3မျိုးပေါင်းဝယ်မယ်ဆိုလို့ရှိရင်30ရာခိုင်နှုန်း off ပါပုံမှန်ရောင်းစရာ9000ကျော်ကိုအခု live တူမှာဝယ်9610နဲ့ရမှာဖြစ်ပါတယ်ဒီ3ခုတတွဲပါဟုတ်ပါတယ်ဒီ3ခုတတွဲကို9000ကျော်နဲ့ရမယ်ဆိုတာတစ်ခုကိုနော်ဘလောက်မှမကြောက်တကူ2000တောင်မကြောက်တော့ဘူးเนาะ1000ကျော်လောက်ပဲကြောက်တော့1000ကျော်လောက်ပဲ1000ဒီ1000ကျော်ကျော်လေးပဲ2000အောက်ကြောက်ပေါ့နော်ဒါမျိုးဆိုရှင်ဟုတ်တယ်ဆိုတော့အဲ့တုံးမျိုးကတခုเนาะတစ်ဆက်ဒါဒီတစ်ဆက်ဆိုရင်တော်တော်ပြည့်စုံသွားရဲ့အဲ့ဒါဆိုလို့ရှိရင်မျက်နှာတက်ပါပါဆင်တယ်ဆိုလို့ရှိရင်เนาะထွေးစားရဒီ night cream လေးပဲယူလိုက်ရုံပဲဒီက night ယူမယ်ဆိုလို့ရှိရင်မျက်နှာတက်ဆက်ပြအောင်ဒါလက်ဆောင်ရမှာဖြစ်ပါလက်ဆောင်ရမှာဖြစ်ပါတယ်ရှင်ကဲအဲ့မှာမှဖြည့်ပြီးခုနကပြောသလို skin care တွေပိုပြီးဝင်သွားယူကုတ်လေးဝယ်မယ်အေးယူကုတ် pre essence လေးတပူးထဲဝယ်မယ်ဆိုလို့ရှိရင်သူတပူးထဲဝယ်ရင်တော့မှ30ရာခိုင်နှုန်း discount မှာ16000ကျော်ဝင်ကြရနေခု18000ကျော်ဝင်ကြမယ်ကြပါတော့မယ်ရှင်ဘယ်ကနေဝယ်ရမလဲဆိုခု comment ပေးထားတဲ့ link တစ်ခုထဲမှာကြိုက်တဲ့တစ်ခုကိုဝင်ပြီးဝယ်လို့ရတယ်ဂိတ်တစ်ခုမရအောင်ဆိုနောက်ထပ်တစ်ခုကိုစံပြောင်းပြီးဝယ်လို့ရပါတယ်ရှင်အဲဝယ်ပြီး order confirm ဖြစ်သွားပြီဆိုလို့ရှိရင်တော့ဒီဘက်ကနေပြပြန်ပြီးဆက်သွယ်ပေးပါလိမ့်မယ်เนาะစိတ်မပူပါနဲ့ရှင် order confirm ဖြစ်ပါတယ်ကဲဒါဆိုရင်ကျမတို့ main night လိုက်ကြမယ်เนาะဟုတ်ကဲ့ရှင်အဲ့တော့ like and share လုပ်ထားတဲ့ပရိသတ်တွေကတော့အများကြီးပဲအချိန်တို့နှစ်မှာရသလောက်စုထားတာဆိုတော့ဒီထက်ကနေမှတယောက်တည်းစီမေးလေးနိုင်ပြကြပါ။၅ယောက်ရွေးပြကြပါ။မမဝီမင်းတန်းနိုင်လိုက်မယ်နော်။လုပ်ပါ။တယောက်တယောက်မယူမလား။ဒီမှာလေးယူ။နှစ်ဆောင်နိုင်လိုက်တော့ယူအောင်။ Okay. တစ်ဖက်တစ်ဆောင်။တစ်ဖက်တစ်ဆောင်။
မင်းကဆောင်းနိုင်လိုက်တော့ရွှေလက်စကြီးရနေနိုင်နေရကွာကဲတိတ်နမိတ်တွေနဲ့ရွှေတွေနဲ့ခါချလိုက်ပါမမိရှင်ဒီဘက်ကစပြောလိုက်မယ်နော်အာစုမြက်လင်းနဲ့စုမြက်လင်းတွေ့ဝင်မစုမြက်လင်း Michelle တို့ရဲ့ Laura Paris message box ကို Messenger မှာ hide လုပ်ပေးပါမဲပေါက်တယ်ဆိုပြီးတော့အိမ်နိုင်ရာရောက် Dermalift Essence အနီအောင်ပုံးလေးကိုပို့ပေးမှာဖြစ်ပါရဲ့ရှင်ဝါ okay ဟုတ်ပြီ congratulation နောက်တစ်ယောက်ကတော့ Meet တော့မီတော့တရားသူက T H O R နဲ့တော်ထားတယ်ဆိုတော့မီတော့မီတော့ဟုတ်နောက်တစ်ယောက်ကကြာ E E Kai E Kai E Kai H A I N G နဲ့ခိုင်ထားပါတယ်ရှင်ကဲ congratulation မာတာအကုန်လုံး chat box မှာလာဆက်သွယ်ပြီနော် Laurier Paris MM ဆိုတဲ့ page ရဲ့ chat box ဒီမှာတစ်ချက်လာ hi ပေးပါဒီနေ့ရောက်ပါရှင်ဒါလေး screenshot ရိုက်ထားပေးပါနော် jewel jewel ဟာတွတ်တွတ်ဝင်တွတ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 ်ဝင်တွတ်တွတ်ဝင်တွတ်တွတ်ဝင် congratulation congratulation တွတ်တွတ်ဝင်ကဲအဆင်ရပြီဆိုရင်တော့ skin care လုပ်ရမယ်နော် okay နောက်ဆုံးတူကတော့ kim mu mu tan နဲ့ kim mu mu tan ဖြစ်ပါလေ congratulation mu mu tan kim mu mu tan မဟုတ် kim mu mu tan kim mu mu tan ဖြစ်နေမယ် kim mu mu tan ဟုတ်လား kim mu sorry ပါခုနကအတောင့်တင်ပြောတာလေကြောင်းရပြောရတယ်လာပါရှင်အလိုရင်းမကောတော့ပါလေ live ပါ kim mu mu tan kim mu mu tan ရှိတယ်ရိုက်တယ်လူရှိစာမူရှိစာမူကဲ MC ကလုပ်တော့နမည်နဲ့အရင်ကရထားပါဘူးပြောရင်ဘယ်သူ့ကိုပြောလိုက်တော့သူရက်ပြီးတော့ကြည့်ကောင်းဝင်နဲ့မျက်နှာနဲ့အယောင်တူရနေရနေရရှက်သွေးတွေပြကောင်းဝင်နဲ့အယောင်တူပါအရင်ကရထားတာနမည်နဲ့လေအရင်က live တွေပါနေလေဟို live shopping တွေပါနေ Twitter ဈေးရောက်တော့ဆိုအဲ့လိုသူက live ရေးအမြန်နေနေရှိရနမည်တွေလေရေးစက်တွေရေးတာတိတာမဖတ်တော့ဘူးကွမဖတ်တော့တော့လေးတည်းတော့ဘက်ထရီအားသွင်းကျို့လို့ရေးတာအဲ့တော့မျက်လုံးကတန်ထရီစာခိုင်းဆိုရင်ဟဲ့ဘောနော်ထရီစာနဲ့ညီမတွေပြေမဘေးက MC ကညီမလေးဘက်ထရီအားသွင်းကျို့လို့ရေးရောင်းလုံးကြီးနဲ့ခဲလို့ရောင်းရောင်းကြီးနဲ့အရှောင်းကွမ်းတော့ချိန်ပါခင်မမူတက် sorry ပါအဲ့မတက်ခင်မရာကျမပါမူရာမူရာထရီစာမူရာထရီစာမူရာကျမတို့နေအောင်နော်ဒီနေ့ဒီနေ့ high five high five ပြောအောင်ပါဒါက script ထဲမှာနောက်ဖို့ပြပေးထားလို့နောက်တာပါကျမအမှန်ဖတ်တယ် okay ပါဘာဖြစ်ဒီနေ့ live လေအားလုံးတို့လည်းဘဟုသုတရရလိမ့်မယ်လို့လည်းထင်ပါတယ်အသေးစိတ်ပြောပြပြီးသွားတယ်ဥမာဆိုဒီ brand နဲ့ပတ်သက်ပြီးတော့ဒီသား ingredient နဲ့ပတ်သက်ပြီးတော့လုံးဝဘဟုသုတရရအောင်အသေးစိတ်ရှင်းပြပြီးသွားတယ် Laurier Paris ကမမ်မီရှောဒေါက်တာမီရှောကျေးဇူးအများကြီးတင်ပါတယ်ရှင်ကျေးဇူးပါ Trisa တော့လည်းကျေးဇူးပါနော် donation ကတော့ donation ကတော့လုံးဝ glow ဖို့အတွက်ဒီဘေးကနေတုံတင်ဆုံးမှမှုလေးရဲ့ Laurier ကကိုယ့်ရဲ့တကယ်ကို family brand လို့ဖြစ်နေတဲ့အတွက်ကြောင့်မလို့ဒါကိုယ့်အိမ်ကိုပြန်ရောက်လာသလိုပါပဲမူမူလေးတော့ရင်းရိုက်ပြီးရောက်လာတော့ကြပါတော့ please လူရနဲ့ပြေးပါဦးအနောက်ဘက်ပြေးလို့လားအမေရမတိချောင်ဆောင်လိုက်ပါတော့အမေရကောင်းနေတယ်ဘာလို့ကိမူကိမူမူတန်းဆိုင်နေမရမဖြစ်နိုင်လို့ဖြစ်တာဘလို့မဖြစ်နိုင်နဲ့ဆက်နေတော့ပါကတ်ကတ်ရှူဒီပရိုင်ဂျူဝိုင်းရပါကျေးဇူးများကျေးဇူးကိုကျေးဇူးတူရဲပြောပါတယ်စာရေးရေးထားတယ်ဖတ်ပေးပါတဲ့ဖြစ်ပါတဲ့ဟုတ်ကဲ့ကျွန်တော်ပေးချင်တဲ့ message လေးကမူးချောင်မူးချောင်မမေဆိုရင်လည်းမမေးပါနဲ့စကင်းမမေဆိုရင်လည်းမျောမမေးနဲ့ကိုမေးပါလေမေးအောင်မမူးနဲ့အဲမူးရအောင်မမေးကိုစကင်းနဲ့မရှော့ဂျောမနီယောမနီလေးနောင်ကန်အိတ်တာမလေးနောင်နိုင်ခရင်ကန်အိတ်တာယောမနီအလုံးနဲ့တော့ဘာလို့ရှိရလဲနောက်တစ်ခေါက်တော့ဆိုလေကျွန်မအဲမူးရဲဆိုကေမမူးတော့ပြလဲသူပဲဘာလဲဆိုရင်အဲတငယ်ချင်းရဲ့သူရဲ့တမင်္ဂလာဆောင်ပြီးပြီဆိုတော့ after party လောက်ကြတာဆိုတော့အာ after party တငယ်ချင်းဆိုရင်တည့်ရဲ့အချိန်ပဲလေဝဝက်ကွဲအဲ့မှာပြန်လာတော့လူကလေအရှမ်းမူးနေပြီအဲ့ချိန်မှာတော့ခေါင်းထဲဒီလိုချလာပဲရနေအဲ့တော့ငါ skin care လုပ်ရမယ်ပေါ့နော်တည့်ရဲ့ muscle work တိုင်းနဲ့ဖြတ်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 ပြီးဘလို့အိပ်ပျော်သွားမှီး muscle work ကိုင်ပြီးအဲ့လိုအိပ်ပျော်သွား cotton pad ကြီးနဲ့အိပ်ပျော်သွားရင်နှစ်နာရီနော်ဒီလိုနိုးလာငါ skin care မလုပ်ရသေးဘူးไอ้เจ๊ไอ้เจ๊ว่าเนาะตะเซ่ไอ้เจ๊ไอ้เจ๊ว่ามาไม่พูดดีกว่าไม่พูดดีกว่ายังกันเนี่ยทรีซามูมูใครเนี่ยทรีซามูแกเบรดเตจิสเอ้ยก็ไลฟ์เลย
မှာအားလုံးလည်းပျော်ရွှင်ရမယ်လို့ထင်ပါတယ်။အဲ့တော့ L'Oreal Paris Skin Care တွေပုံမှန်လိမ့်ကြပါပြီးသားဆိုလို့ရှိရင် Chinese New Year လည်းရောက်တော့မှာဆိုတော့အားလုံးလည်းဒီနေ့ရဲ့ Chinese New Year မှာဒါရွှေငွေတွေနဲ့လက်လပတွေအများကြီးရပါစေ။ဖုန်ပေါက်တွေအများကြီးရပါစေ။ကိုဟေဖာချွိုင်းကိုရှိဖာချိုင်းကန်တနီးစ်လိုပြောတာလေရှင်းရမယ်လို့ပြောတာအမလေးတမကန်တနီးစ်လိုလက်တက်တယ်ဘယ်လိုပြန်ပြောရပါအောင်ကိုဟေဖာချွိုင်းကိုဟေဖာချိုင်းကိုစီဖာချိုင်းပါရှင်အားလုံးနှုတ်ဆက်ပါတယ်ဘိုင်ဘိုင်ကိုရှိကိုစီဘိုင်ဘိုင်